YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့ညီသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပဒေပုံမှ60ကျောက်ခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနဲ့အုံနဲ့ထမပေါ်တော့ထောင်တယ်နဲ့ငွေတန်330နှစ်ရက်လုံးဖြစ်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာဒေါက်တာသူ့အချိန်နေပါထိုးသေးလဲလူနာတော့ရထားတဲ့တန်ရခေါင်းမာဆိုတော့ခင်ဗျာလဲမြန်မာဗီဒီယိုဇာတ်ကားကြီးဦးမှာသူအတိတ်မိသွားတာဗျာရှင်အတိတ်မိသွားတာဟုတ်တယ်ဒါမဲ့ဟိုကျွန်တော်စဉ်းစားမရတာတခုတော့ရှိတယ်ဗျာသူခေါင်းကိုထိတဲ့ဒဏ်ရာလေအတိတ်မိလောက်တဲ့ဒဏ်ရာမျိုးမဟုတ်ဘူးအဲဒါမဲ့သူကဟိုဘာမင်းမင်းမသိဘူးပဲဖြစ်နေတော့အဲ့ဒါကျွန်တော်စဉ်းစားချက်နေတာဒါမဲ့မဘူးပါနဲ့ဗျာဟိုချိန်တိုင်းတော့ဖြေမှန်တခုတော့ပေါ်လာမှာပေါ့ဆရာကျွန်တော်เนี่ยဟိုဘက်ခန်းနဲ့တော့ရှင်မတော်မနဲ့ဆရာရဲ့ကျမလည်းတခြင်းနေပါဘူး။ဒီနေ့ကဘာပြောနေတာ။ဆရာကဘာကိုပြောနေတာ။အော်ဟိုဘက်ကပွားမယ်ဆိုတော့ဟိုဘက်ကမှလူနာသွားကြည့်မယ်ဒါကိုပြောနေတာ။ဟာဆရာရှင်းရှင်းလင်းလင်းပြောပါလား။ဟုတ်ငါလူနာရရှင်းမကော။ဒါမကဲတော့။ကိုချစံ။ရှင်တကယ်ပဲပါဆိုဘာမှမမှတ်မိဘူးလား။ကျွန်တော်ဘာမှစဉ်းစားလို့မရဘူးဗျာ။စဉ်းစားလိုက်တယ်လေဒီကောင်ကမနာလာတယ်ကျွန်တော်ဒီဘယ်လိုလုပ်ပြီးရောက်နေလဲဆိုတာကျွန်တော်ပြောပြပါလားကောင်းပြီလေရှင်ဒီဘယ်လိုလုပ်ပြီးရောက်လာလဲဆိုတာကျွန်မပြောပြပါမယ်မောင်ကျော်စင်တန်းထိုင်နော်ဟုတ်ပါတယ်ခင်ဗျာโอเคဒါဆိုရင်မင်းမမပြပါလာဘာလို့ပြမလဲဟင်မင်းလောက်ရမယ့်တာဝန်တွေကိုမမနမူနာပြမယ်လို့ပြောတာလေဟုတ်ပြီမင်းကကြီးချက်ရင်မူတာဝန်အစ်စ်ထမ်းဆောင်ရမယ့်လူဆိုတော့ကြီးချက်ရင်မူအဟောင်းပါလိလုပ်သွားတယ်ဆိုတာကိုမင်းကနမူနာပြเนาะအဲ့တော့လောလောဆယ်မှာဒါလေးတွေရင်ဖတ်ကြည့်လိုက်ရှုံးတို့စာရောက်ပါသည်ဟမ်ရှင်းနိုင်ကေဘောက်ရှိဝန်ထမ်းများစစ်ဆေးရာဟန်နီချုံမယူနီဖောင်းဝတ်မလာ၍သတိပေးခဲ့ပါသည်။8:20ရုပ်ရှင်မြခင်များရှင်တို့ရဲ့ဥပအောင်ခါအားရှေ့ခိုင်းခဲ့ပါသည်။8:40 8:45အဲကလေးကစားကွန်းနိုင်ကလေးများအနေရဖြစ်စေမည်စူးဓာသွာအချုံများရှိမရှိနေရာအနှံ့တိုင်းနိုင်စစ်ဆေးပါသည်။8:50 9:35အဲအစည်းအဝေးထိုင်ပါသည်9:20 12:35အရောင်းကောင်းတဲ့ရှင်ဝန်ထမ်းများအားအစာအတော့တန်ရှင်းမှုရှိမရှိပစ္စည်းကိရိယာအကွဲအရှာရှိမရှိလိုက်လံစစ်ဆေးပါသည်။12:20 3:00 LGD Day 4:00 Okay ဟုတ်ဟိုကျွန်တော်ကဟိုအဲ့တိုင်းလက်ရည်ရမှာလားရှေ့ရတောင်းအောင်ကတော့အဲ့တိုင်းရည်လိုက်လို့မမဖြုတ်လိုက်တာဟမ်ဟမ်โอ้อะลุงไม่อยากล่ะมิสเซซ่าจิเลยป่ะตู้เนี่ยตะนิดตาโรงงานโอ้ดีไดจีไปยีนี่มาတော့ง้าตู้บาไปลูกกันทําอ๋อมะมะสู้โหลจินน่ะอะลุงไม่เอามะมะโหลจินน่ะกว่าดีอะติติป่ะตู้เนี่ยขาวเนี่ยมาโจ้อั่วกูบาดิอัจฉันไปไหนเลยนอกพี่แล้วโหบลูอโจปุ๋ยเลดิโกตู้ลุบไปไหนเลยตู้แท้มาชื่ออสวอสะนี่โหมะมะรู้ว่ามะมะรู้สิมาชื่ออสวอสะนี่เนี่ยป้องสะไล่ลงสิตู้ตะหมู่นี่ผิดละมั้ยหอดตะมะล่ะหอดบ่อะห่าโหลจินน่ะดิอะห่ากูยี้สิจินน่ะอะห่าตู้อ่ะอะหลุไม่เหมาะกว่าดีเตยี้เว้ยตู้ตะนี่บาดีโหลาเลยบะดูว่าတော့บาผิดดิบาญาซุยูยูยี้นี่เป็นลูกตาป่ะตู้ဘာအတွက်ခံထားမှလဲမမဟုတ်တာဟုတ်တာဟုတ်မင်းနားလည်အောင်ပြောရမယ်ဆိုရင်ကွာမမတို့ကဒီဟာပန်းချံလုပ်ငန်းတစ်ခုလုံးကိုလုပ်နေတဲ့အချိန်မှာဒီပန်းချံထဲမှာကွာဥပမာဟိုပါပေါ့ရှူတင်ရိုက်ကူးရေးအဖွဲ့တွေလာပြီပေါ့ဟုတ်ပြီနော်ရိုက်ကူးရေးအဖွဲ့တွေလာပြီဆိုလို့ရှိရင်မမတို့ဘက်ကဒီရိုက်ကူးရေးမှာတနေ့တာသူတို့တွေဘာလိုအပ်မလဲသူတို့ရဲ့ရိုက်ကွင်းပေါ်မှာဘာလေးတွေကိုဖြည့်ဆွမ်းပြီးရင်ကောင်းလဲဒုပန်းချံအနေနဲ့ပျော်ရွှင်မှုအလှပတာရသူတို့ရဲ့အမှုပညာကိုပေါင်းစပ်မှု
ตาเรียกปูพี่รอตรุเสิกเมซาละเมอะเรามาหลุลงไงออกเมเมพอดาโหพอดาบาล่ะไอ้ตั๋วกูโลจินน่ะไอ้ตั๋วเมยะละดีๆดีไดเมยีนี่เมซวยเนาะอะผิดปุ๋ลิอ๋อโหดโอเคมะโหกว่าอนิสะสงมาเปียเมป่าวเว้นจิมมาตะนิดาบาลิชิมลิบาลิโตตัดนี่เลยตะนิดาบาลิผิดนี่เลยดีเดกว่าอะเราไม่เอาอายุนี้เนี่ยพาซาไปแล้วสู้ซี้พี่รอดีเดมาชีไล่ตาโหลจิน ตัวบ่าวไปมามาจนปั้นเนี่ยมาบาดิผิดเป็ดนี่เลยสอจนอธิษฐานยีไปติเมียมาโอเคอัตตาโลจินาหอบดิหอบดิเนาะโอเคโหตะคู่ละสิเลยอ้ายอืมโหจนดีเลิกมาดิอืมดีสะเป็นเลยสอยแม้ตั๋วก็ญ่แม้สรุษิญอศีพี่ได้ล่ะญ่บ่ตั๋วก็တော့ တိတ်စီမပြောင်းပါဘူးကျွန်တော်ဒီစပင်းကိုရမ်းအောင်မြန်လို့လို့ပါဟိုဒီစပင်းထားဖို့ဟိုချိန်ကြိုင်ဆောင်ရတယ်ဆိုတာလဲမမသိမှာပါငါဘာကောက်ကေကေအဲ့တော့ကတော့တသနာမရှိပါဘူးเนาะမင်းစကင်ရှိဘူးထားချင်တယ်ဆိုတာဒါပေမဲ့တခုတော့ရှိတယ်ကွာမမတို့ကုမ္ပဏီမှာမင်းကជីချက်ရင်မူတောင်းအသက်ယူရမှာဟုတ်ကဲ့အဲ့တော့ជីချက်ရင်မူဒီအောက်မှာဝန်ထမ်းနေရှိတယ်မင်းကជីချက်ရမယ်ကုတ်ကဲရမယ်အမိပ
ဟုတ်ကဲ့ပါအဲ့လိုလေးတော့လုပ်ပေးရမယ်ဟုတ်ကဲ့ပါအကျွန်တော်ဒီပါတယ်ကုမ္ပဏီစီကနေကျွန်တော်ဝယ်ပေးပါမယ်ဟုတ်ဒီသဘင်မညာခိုင်းတော့ပဲကျွန်တော်တော်လေးကိုကျေးဇူးတင်နေပါဟုတ်ပါပြီဟုတ်ပါပြီစိတ်ကြီးလိုက်လားကြည့်ပါလေကုမ္ပဏီစီကနေကျွန်တော်ဝယ်ပေးပါမယ်ဟုတ်ဒီသဘင်မညာခိုင်းတော့ပဲကျွန်တော်တော်လေးကိုကျေးဇူးတင်နေပါဟုတ်ပါပြီဟုတ်ပါပြီတို့စားကွာတို့စားမင်းတ
She had teacher Yimuri alone hope. Blue comely, a low the cool, low jibe. Mama sent the three corey, a timpia bin and Dari Mia, eight or Maru the type, eight or Laza, Tonaza, two to the people to come later. Okay. Means so you know. A little bit about no. Okay, Mama, or General Judah, Mama. Okay, Mama, okay, Mama. Also, Manavia, as I was General Lucy, I go. Shabba, me. Okay, as you know. ตีบาบีอ่ะตีบาบีอ่ะตะมี้ซาผิดตาอะคู่มาตะละไผ่กะนะละสรอกทีตะละเปียโบลาละแลโหลเปียโบลาละแลอ่ะแต้อยู่เปียมาหมอกกูมาหมอกเปียเมจิอ่ะมาเอาเนาะกูซาบีน้ําเลยลงเลยเนาะแมซาบีน้ําเลยลงดาหมอกกูหมองซาเลยสรอกแลหมองวินคันเนี่ยไอ้ดาใบแม้เต็นซินซาจิเลยเต็นเนี่ยกูเนี่ยตะมี้ซาผิดตาตะละไผ่กะนะละทีตะละเปียโบลาละแลลงกว่าอะไรไม่ใช่กูว่าใช่เลยหมองเต็นเนี่ยไม่ใช่กูสรอกหมองตาวไม่จิงสรอกตะบอบ่ฮะงาเนี
ไม่ไม่เอาละเปียกจ่อยเลยเอ๊ะไอ้กองเปียกกองเลยเอาเบาเมาเอ๋หูจ่อยสุดละเลยหูเมาอย่างเดียวป่ะเอ๊ะไม่อย่างป่ามาใส่หัวเลยเมาเอ๋ตู่เลยอ่วยไปจุยแกละอึดไม่จุยแกบ่าวเมาเอ๋อ่ะอ่ะอ่วยไปจุยอ่ะอึดไม่ซาวดีกองอ่ะอ่วยไปซาบีอึดไม่ซาวแน่มาบ่ฮู้ดาลูลูเตยจาบาได้ดีกองดะละนะเมาเอ๋โชว์มาเมาเปียวเถอะบ่ากองลงเมามาสู่นี่มาเว้ยกองลงมากองลงมาสู่ไปแม้แกดีนะละสุดละอย่าไปรู้เปียวว่าละเลยไม
ไม่ใช่มาซูรุทาวดากูไรแท้ไปไล่ดาใครอ่ะเอ๋ทาวดากูไรที่แท้โอแท้ไปไล่ดาไปเลยเตยาบีอะไรทาวดาดะล่ะอ๋อพ่อเลยมองไปชอบโยนเนี่ยเลยไปเลยมีเมียร์มีมาซูรุทาวดาไปไล่เดี๋ยวเขาควักละอ๋อควักละไม่รู้ไม่รู้เดี๋ยวกว่าเธอจะอยากรู้ที่แท้เรียดละโคโทดีโทดังอาจารย์นี่ละไปแก้ใจไหนนะนี่เดี๋ยวละกว่าเฮ้พี่กว่ามีชอบหึตาซีจ้า
ไม่รู้เป็นอะไรกว่าไม่ซีดาเลยไม่เป็นอะไรช่วยเลยเนี่ยไม่ซีดาเลยไม่เปลี่ยนจิ๋วงาไม่รู้เป็นอะไรเป้าสีเอากระคันเนี่ยสาบไปพี่นี่ลูน่าเป็นอะไรบารอกว่าแกมาหูเตะอะไรเตะจางเลยจ่อยอยู่ไม่จีดีตัวหามูเลยอ๋อตัวหามูดอกงาหาบ่งาไม่รู้อีแล้วกว่าไม่อะไรมาเลยพี่นายเนี่ยจ่อยอยากเคลียร์เนี่ยตาจะเปียดอะไรไม่อะไรไม่รู้ดีเลยเส้นจีดาบ่เส้นจีดาก็คุ้มมาไม่เนี่ยดูแลลูกพี่เราเนี่ยเงาเลี้ย
ตู้ตัดไม่รู้จริงเค้าไม่เอาจุบพันอันนี้มั้ยล่ะฮะนี่บ่าไม่อยากไปดูเลยจ่อยอีล่ะบ่ฮู้ตาวดาตาวดาฮะตาวดาแล้วบ่ฮู้ดิบ่ได้จ่อยไปน่ะเลยจ่อยกับดีปั้นเนี่ยยังจี้ใจเยหมูเนาะปั้นเนี่ยเนี่ยมาซี้ไอ้หลูเนี่ยลงจงเยด้วยจ่อยกับตาวนเปี้ยสิแกเมิกเล่เนี่ยก็เอาไม่รู้ป่ะเนี่ยไม่รู้หรอกยามล่ะว่าเมิ้เว้ซินซาจีกว่าตะมี้ซาตะตะตะละอะกูกูเนี่ยน่ะละงาบ่รู้เล่าอ่ะไม่เลยกว่าเก
ကလေးကိုအရင်မွေးလိုက်အဲခမင်းနဲ့ရုပ်တူရင်တော့ခမင်းတာဝန်ယူဖို့ရှင်းနေတာပဲဥစားမဟုတ်ဘူးလားဟောအေးပေါ်မွေးလိုက်လို့ငါနဲ့တူတော့ငါယူရမှာပေါ့အေးလေတဲ့ကဲအဲ့ဒါဆိုရင်ကိုတက်တူအောင်မွေးပြီနော်ကိုရှူမယ်ဗျာတူအောင်တော့မွေးမလို့လဲအဆင်ပြေပြီလားအဆင်ပြေသွားပြီဗျာအဆင်ပြေသွားပြီတော့အဆင်ပြေသွားပြီကွတ်သွားပြီကဲတဲ့အဲ့ဒါထိုင်လိုက်နော်အဆင်ပြေလည်းပြီးတာပဲနော်ကျေးဇူးပဲကျေးဇူးပဲဟောဖြစ်နေဟဲ့လားထိုင်တော့မယ်လို့ထိုင်မယ်ပြေးတာပဲလိုက်ကျေးဇူးပါခွင့်ရပါလားဒီတော့ကြည့်ရအဲ့မသိဘူးတော့ကြာတော့မယ်မယူခြင်းတော့ကောင်းမတဲ့ဟောပလာဒုက္ခဟာပြန်ကြည့်ပါတီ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 ဒါကဘယ်လာလဲဟာပြတာလေအခုချစ်သူကမလူသွားပါခုမှလာပြီပို့အာဟာလေဒီနေ့တော့သောတာမောင်ကျော်စင်တန်းထိုက်အမေမောင်မင်းကြီးသားစာစင်းနေလေသောတယ်ဗောကဲသူရဲ့နေ့စဉ်မှတ်တမ်းလေးပြန်စမ်းတရုံးသူစရောက်ပြီး GM လာသေး၍ report စာရွက်ထားခဲ့ GM ကပန်းညာအတွင်မျက်ခြေအပြက်မခံမဲတရားစောင့်ကြည့်ဟန်ညွှန်ကြားထား၍လိုက်လံကြည့်ခဲ့ပါသည်၈နာရီနေ့9နာရီမိနစ်20ဟုတ်ပြီ2ရေဆက်နားတွင်အတွဲတွဲမှုမမှန်၍ပြဿနာတက်နေတာတွေ့ရင်မတင်ငါဖြစ်ကလေးလာခဲ့ပါသည်9နာရီမိနစ်20ကနေ9နာရီမိနစ်30မဆင်3ကောင်လေးနဲ့ကောင်မလေးချစ်သူဖြစ်ကြသည်မှာတလားသာကြာသေးတော်လေကောင်မလေးမှာကိုယ်ဝင်နှစ်လရှိနေပြီပြဿနာတက်ကြခြင်းဖြစ်သည်ကောင်မလေးမှာရှင်စားပြီးနားမလည်မလုံနဲ့လို့ပြောရကောင်လေးမှာစားခဲ့တာမှန်ပြီမေပိုတဲ့တလားကဘသူတလားလေဟုမေးပါသည်ဟင်အဲ့ဒါလေသူတိအောင်လုပ်တယ်ကောင်မလေးမအိမ်ဘေးနားကကြော်ကြီးဆိုတဲ့တယောက်နဲ့ကလေးရမရစမ်းကြည့်ဘူးကြောင့်မရထိုကြော်ကြီးမှာตาကြောဖြတ်ထားပြီးသူ့ဟာမဖြစ်နိုင်ကြောင်းငင်းပြီးစေးစာရွက်ကိုဘိုလီထဲမှာနှိုက်ခါထုတ်ပြပါသည်စေးစာရွက်မှာချွေးများနှင့်ဆူရွှဲနေပြီးဖတ်မရဖြစ်နေပါသည်ထိုကိစ္စနဲ့ပတ်သက်ပြီးနှစ်ယောက်စကားများကရန်ဖြစ်ကြသည်ကိုဝင်ရောက်ဖြေရှင်းပါသည်9နာရီ35မိနစ်မှ10နာရီ30အော်တနားကြောတော့သူလေးလာနေတာမဆင်လေးနှစ်ယောက်သားပြေလည်သွားပြီးချစ်စကားထားကြပါသည်ခါမေဒီကောင်ပါလေးလည်းမသိဘူးကောင်လေးကိုသိစိတ်မချရပြီအဝေးမှချောင်းကြည့်ပါသည်ပထမဦးစွာကောင်လေးဤလက်ကဘယ်နေရာကိုသွားမှန်းမသိပါဟ
ชงกวนนี่อยู่ชงหน้ามากวนเดี๋ยวอย่าตีออกมาป้อกองมาลีก็เล็กกะเบี้ยวลาลาเล้หุไม่บาดีโทหนอกอานาเรเนี่ยบาดีก็ไม่ได้ทุกข์มาเว้ยนาเรหุออกบาดีสิทธิ์ไม่ชะอยู่เตชาจี้ดอมาป้าหุเลยซวยจะเปียตบบาดีเลยซวยจีนผิดนี่อยู่สิทธิ์อี้ยาบาดอติ เซนายตุ้งเซนเตมินิกานี่นี่เลยนานๆเขาไม่ได้นี่เลยเฉยละดีจีซ่าดาวลีลาเลยเนาะโอ้โหมองโจ้ต้องรีบไปงาจูดีเต้ลีนายคุยอ๋อบาริโอรับโปรดีเต้ในมันไม่ตีบ้าเอ๊ะ มามินิดาตัวเวสาวจ้าแกที่บ้าไม่รับบุตรเดี๋ยวมาสุนทรบาลีเย็นท่าหลาดโอ้บาลีเย็นท่าหลาดที่บ้ามาเว้ปัญญาเนี่ยมาทุจริตเนี่ยรับบุตรยิบิเต็มสุดจอดเองได้ป่ะที่เหลือเขาบาลีรับบุตรเองไงเนี่ยสุนทรกากเว้เลวด้วยโอ้โจชิเต็มฮะไม่ไอจูเล่เดี๋ยวเราที่ชีเดี๋ยวสุนทรเราเย็นใครหนาลีกูรู้ไม่หากเว้ปัญญาเนี่ยมาทุจริตเนี่ยอยากจะยิบิเต็มสุดดีเจ้าเนี่ยทุจริตเราจะยิบิเต็มได้ป่ะ มาเว้ปัญญาเนี่ยมาทุจริตอยากจะยิบิเต็มได้ป่ะโอ้ไม่อะไรกูทุจริตอะไรแต่แต่ไหนลงเลยโอ้ไทยซงชิ้นไหนกูเลยอยากจะเปลี่ยนเนี่ยเลยยงเส้นดีดีโอ้อ่ะด้วยช่องตรงนี้พี่มันเหนียวหลาลูกไม่อะไรพี่เราเด็ดเด็ดเลยยิ่งได้กูเอ้ยโอ้ยเอ้าดูจะโน้บลูจีอะมาเลยตัวไอ้วายพี่เราเย็บโอ้เฮ้ยเอ้าบ้าบ้าบ้า เจ้าเจ้าเจ้าก็มาบีอ่ะลูกเดี๋ยวเราไม่รู้เลยกูเจ้าอยากตะคุกกูพัลโลเอเซนต์เอาเนี่ยเนี่ยป้าป้าซาลีได้บาลีดิเอเซนต์ชัวเอาลูกมีดิกูยี่ใครหนาดิมาเอาไปอยู่ยี่สุดหรอมีอะไรกูพัลยันน่ะเรามาเชื่อเลยด่าปีโดมียี่ท่าเรศาดาดิอ่ะกูว่าเดรีจีเวยี่ท่าเรศาดาดิเลยมีอะไรไม่เปียพันจีเลยเปล่าเล็กกะเบลลาลาเลยอ่านาเรียวซีซายเบกูโบลีเอ็นี่เรียเลยนายเท่าไรดิมามาเลย เดี๋ยวเราเช็ดเลยเช็ดเลยอยู่ไรกันเนี่ยกงนี่อ๋อไม่ยันท่าเรือสาดาดิโอมาม่าเปียวเปียอะไรกูไอ้ลูกเด็กนี่จ้ารอผ้าอะไรมาม่าด้วยกันเลยบลูคอมเลยเช็ดเช็ดตาบ่แล้วก็เส้นเปียงสาดาดิบาร์ดิไอ้ลูกอยู่เย่กูเฮ้ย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 เฮ
ยောက်လာတဲ့ကြည့်ချက်ရင်မလွယ်ဘူးနော်ဟမ်ဘာဖြစ်လို့လဲအာဘာဖြစ်ရမှာလဲအခုငါတို့ဝန်ထမ်းအားလုံးရဲ့အားသားချက်အားနှစ်ချက်တွေအကုန်လုံးသူကလေးလာနေတာပြီးလို့ရှိရင်အဲ့ဒါတွေအကုန်လုံးရပို့ယူခြင်းမရှိတင်ပါဟာအဲ့ဒါသူ့လောက်ပဲသူလောက်ရမှာပေါ့ဟာနင်းကလည်းဘာဖြစ်ဟာနင်းကလည်းဝေးလိုက်တာဟာငါတို့ရဲ့မကောင်းကြောင်းတော့ရေးပြီးတော့ရပို့တင်လို့ရှိရင်ငါတို့ဖိုင်တက်ခံရမှာပ
တသက်ညာညာလုပ်ပေးမှာဟောဟဲ့ဒီမိရကြမစိုးဘူးဟာအဲ့ဒါဆိုငါတို့ကြီးကြရင်ချုပ်အောင်ပါပေါ့ကြီးကြချုပ်ပါဟဲ့ဟင်ဟိုဟိုမှကြီးကြရင်လာလေကိုကြီးကျော်အာကိုကျော်ကြီးတော့လောက်ပါကိုကြီးကျော်ဆိုဒီမှာထားပဲကားမလို့လို့ပါလို့ဖြစ်နေဟိုကိုကျော်ကြီးစားပြီးပြီလားဟင်ဟိုမစားရသေးလို့ရှင်ဟန်နီတို့ကျွေးမလို့ဟာကဲလာကဲဘောလို့ဘာမှကြည့်မလဲဆောင်းပါ့လူမြင်ငွင်းတော့တင့်တော့ပါမလားတမျိုးကြီးဖြစ်နေတယ်ဟာပါပါပါတို့ရတယ်ဘာကိုကျွေးမလဲထမင်းလေထမင်းစားတော့ဟာအနောက်မှာရှည်လေအော်အဲ့ထမင်းကိုကျွေးမှာလို့ပြောအော်ထမင်းမထင်တာပါကျန်တာလည်းမထင်ပါဘူးထမင်းကိုပြောတာမစားတော့ဘူးမစားတော့မစားတော့အော်စားပါလို့မစားတော့ဘူးစားပါဆိုမစားတော့ဘူးရင်ပြည့်နေလို့မရဘူးခဏလို့ခင်လို့ရှင်စားရမယ်နော်စားလို့အဲ့တော့ပြောမရရင်လည်းကဲစားမယ်စားမယ်ဟုတ်ပြီလားဟဲ့ခဏစားရင်ပြစားပါစားအော်နှစ်ယောက်လုံးအားစားမယ်နော်ပြီးလို့ရှင်ကိုယ့်အပါပြန်ကျွေးမယ်စားရမယ်
ตมิ้นใหญ่ลิตมิ้นใหญ่ป่ะดิอะเราจุยเมซ่าไม่ตาอูเยอะล่ะเอ๊ะๆๆซ่ามาบ่ซ่าไม่ได้ซ่าโหกูจ่อยตมิ้นโหล่ระบ่ไม่เยอะอ๋อบ่ผิดโหล่โหตมิ้นโหระบ่เยอะโหล่สิลิโหเจียนปะสันผ่มาซุโอ้เด้ฮะงาลูกกูอ่ะกูซีกันเนี่ยไม่หนีได้ตูรีระบ่เยอะไปเต็มไปอ่ะล่ะลิงาอะเราไม่เยอะอ่ะอูซุรองาบ่เยอะอ่ะมาโด โอ้ยชี้สาเลยอ้ายบากูจ่อยเยอ่ะโหมาตีอย่าลีดิจ่วยจ่าเราเลยยีโลยาเลยอ่ะยีบ่อ๋ออะไรดีจี้อ่ะแม่โหป่าเลยกูจ่อยเยอ่ะกูจ่อยตะมี้อ่ะเลยอ่ะอะตะลีเซจ่ออเมออูยูโลอะนี่ๆๆๆนี่ซะหมออะตะลีเซจ่อบลูโลบลูอเมออูยูผิดมาเลยอ๋อมาวะโหลอเมออูยูโลจุนเนี่ยล่ะบาโหเจียนปะสันเผ็ดละโลชี้เลยโหลากุนบ่มาไม่จันเนาะโหลบาเนาะเมียกูซี้กันซี้กันมั้ยโหลบากูจ่อยเยอ่ะนอโหลนอโหลกูจ่อยเย็นน่
ငါစိတ်နေရတော့ကွာမောင်ကျော်စင်တန်ထဒီစင်မတန်ရုံတို့စားရောက်ပါသည်ရှစ်နိုင်နှစ်ပန်းဥယျာဉ်အတွင်းသို့မိသားစုများဆုံးရွယ်များခလေးများဝင်လာမဆဲတသေးသေးဆိုသလိုရှိနေခြင်းကြောင့်ဝန်ထမ်းအားလုံးလက်မလည်အောင်အလုပ်လုပ်နေရပါသည်ကျွန်တော်မောင်ကျော်စင်တန်းထိုက်လေဝန်ထမ်းအယောက်30ကိုအုတ်ချုပ်ရသောခေါင်းဆောင်ပြီးပြီးစာအုပ်တအုပ်နဲ့ဘောပင်ကင်ပြီးဥယျာဉ်အနှံ့စစ်စေးလုပ်ပါတော့သည်တုံးတနေရာ၌ထူးခြားမှုတစ်ခုတွေ့ပါသည်ဟုတ်တယ်၎င်းမှာအများပြည်သူထိုင်သည့်ခုံ၌မက်ဖွဲမရပုံတပုံဆွဲထားသည်ကိုတွေ့ရပါသည်တရခန့်ရှာဖွေရင်ဝန်သားများအလုံးကိုတယောက်ချင်းထိုပုံနဲ့တူအောင်ဆွဲခိုင်းပြီးစစ်ဆေးရာတယောက်မှပုံမဆွဲတတ်ကြဆွဲထားသည့်ပုံမှာလက်ရမြောက်လွန်းသဖြင့်နိုင်ငံခြားသားများမြန်မာကမြန်မာလူမျိုးတို့၏အမျိုးကုံဇာတိကုံထိခိုက်ပြီးစီကံမရှိရာရောက်ပါသည်တချိန်ကကဘာမှာမြန်မာဟေးလို့ဝင့်ကြွားခဲ့သောကျွန်တော်တို့လူမျိုးများကိုပုံတပုံနဲ့တိတ်ခါအကြမခံနိုင်သဖြင့်တက်ရှိရေးသမားကိုခေါ်ပြီးဓာတ်စီနဲ့ဖျက်ခိုင်းတော့မှပုံနေမဟုတ်ပဲခုံမှတုတ်ထားသောဆေးများပါကွာကြသွားပါသည်အခွင့်အရေး GM မှဈေးတုတ်သမားတယောက်ငှားပြီးပြတ်တော့ခိုင်းစေခြင်းပါသည်7နာရီကနေ4နာရီအထိဟုတ်ကဲ့လေးဂျူတီသိန်း4နာရီခွဲမောင်ကျော်စင်တာခင်ဗျာဘာတွေရေးထားတာလဲဟိုမမပဲလိုအပ်တာလေးကိုတင်ပြဆိုလို့အဲ့ခုံစေးပြန်တော့ဘယ်ကိစ္စကိုပြန်ပြီးတင်ပြလာတာပါ။ဩတင်ပြခိုင်းနေဆိုတာမင်းကြီးအကြံပေးတာလေ။ကောင်းတာလေးလေးပေါ့နော်။မင်းအခုရေးထားတာတွေကဘယ်လိုတွေရေးထားတာလဲကွယ်ဘယ်လိုတွေရေးထားတာ။မဟုတ်ဟိုဖလို့ကောင်းရေးပါဆိုလို့ကျွန်တော်ဖလို့ကောင်းရေးရလေဖလို့မကောင်းလား။ကောင်းတာပေါ့။အရန်ကိုကောင်းလား။ဟုတ်ကဲ့။ report တစ်ခုဖလက်ရသလိုနဲ့မတူဘူး။ဘုသူစာအုပ်တအုပ်ကိုဖတ်နေရတဲ့လူမျိုးဖြစ်တာ။ဒါတော့ရေးထားတယ်အများကြီးလျှော့ရေးထားတာ။ဟုတ်လား။ဩမဲ့ပြောလို့ပြောမှမသိဘူးဟမ်ဘာလို့ရေးထားတာလဲဒီမှာကျအမျိုးကုံဇာတိကုံဆိုတာလည်းပါလေကဘာမှာမြန်မာဟဲ့ဆိုတာလည်းပုံတုံနဲ့ပတ်စံနဲ့ဟုတ်လေဒီဟာဟုတ်လား MDC ပို့လိုက်တဲ့နေအလုပ်ပြုတ်သွားမှာပဲဟိုဒီအဲ့ဒါကျွန်တော်တော့ဘယ်လိုရေးရမှာလဲဟမ်ဘာလို့တင်ပြမှာမသိတော့ပါဘူးကဲသွားလိုက်တော့နောက်တစ်ခါဒီလိုမရေးနဲ့ဟုတ်ပြီနော်ဟုတ်ကဲ့သွားလိုက်တော့မျက်စိအောင်ကသွားလိုက်တော့သွားလိုက်တော့နောက်မဖြစ်စရာဘူးကဲသွားလိုက်တော့ဟုတ်ပြီလားဗျာပဲ။ဟာ။ပြန်မလာတော့ဝါ။အော်။ဟေးအောင်မြန်မေ။ဟာ။ဒီမှာလာပြီးခွေးနေဟုတ်လား။အလုံးမလုံးခွေးနေဒီမှာလာခွေးနေ။ဟာ။မင်းစဉ်းစားကြည့်ကွာ။တ
တမလောင်းနေမှာရှောက်ရမ်းနေရတာနည်းနည်းပါပါနားပြသည်ငါတော့ထိုင်းနေတာပဲတွေ့တယ်မင်းရမ်းနေတာကိုမတွေ့နော်အခုလည်းငါပြောကြည့်ကြရင်မူကအစ်စ်နော်ကြည့်ကြမူကပြောင်းသွားရင်အစ်စ်ဆိုပြန်ရတဲ့အရှိန်ပြောဖို့ဆိုပုံလည်းချက်ကန်ဖိုင်တာလားမသိဘူးဩစပင်းရှင်မတော့အဲ့ကောင်ချောက်မိတ်ကမလူတော့ဘူးလေဩမိတ်ကမလူတဲ့အချောက်ကြီးအများကြီးကွာဩငါပြောတာအဲ့ဒါမဟုတ်ဘူးဒီကောင်ပုံစံကစပင်းရလည်းအရှိန်ပြောပုံဆိုပုံလည်းခြေတူးချက်ကန်နဲ့ဖိုင်တာပုံစံပေါက်တယ်ဒါပြောတာไอ้หลูกองมึงเนี่ยต้วยจินนี่ดอต้วยจินเนี่ยไม่ลงเนี่ยกูก็จ้าล้อไปแล้วมาซะยิ้มมาพี่แล้วมึงล้าตาอภัพขันนี่อ่ะมั้ยเนาะเนาะจี้ๆอยู่กูอ่ะไอ้กองงาจี้ไม่ได้อ่ะจ้าเอ๊ะคิดซะจี้วันนั้นมิ้งกลีดิสะสั่นอีกตะမျိုးงารู้หยอกจ้าลีดิสะสั่นอีกตะမျိုးมาแล้วจี้ไม่เอาอย่างจี้ๆอยู่ฤทธิ์ส่วนงารู้อ่ะหนีหนูได้อยู่ยาดีเลยตะคู่กูมาดีกองปုံซันหนีรู้ยาไม่บ่มะปูเฮ้ยไอ้กองอ่ะมะนี้ตะนี้อ่ะมาอลุ่ยวนน่ะငါတို့ကဒီမှာလှုပ်လာတာနှစ်ချို့နေပြီအဲ့ဒါဟုတ်အဲ့ကောင်ငါကိုင်ကျင်နေပြီဟမ်ကိုင်မဲမင်းကြည့်တော့လေအရက်ကမြေကြီးတွေကမထွက်ဘူးဒါကိုကိုင်မဲဟုတ်လားဟဲ့အရက်အထက်တက်ဖို့မလိုဘူးလက်သွတ်ဖို့ပဲလိုတယ်လက်တော့ကြည့်လိုက်ဟမ်ဟောအေးချမောင်မကြီးကားနေရောကြာလာလို့ထိုးထားတာအရက်ကလေးပါတယ်ငါဆွတ်ထိုးလိုက်တေးလိုက်မယ်မင်းချမောင်ဘက်ပြတာမဟုတ်ဘူးအဲ့ဒါဒီဇိုင်းတွေထိုးထားတာဟမ်တုံယုံတောင်ကောင်တွေထိုးလို့မရဘူးငါလို့တတိရှိတဲ့ကောင်ဒီမှာအဲ့လိုထိုးရတာမင်းမှရှိသလားမင်းမှရှိသလားငါမထိုးချင်လို့မဟုတ်ဘူးစေတူကကြောက်လို့ငါစေတူကကြောက်လို့ဒီလိုတတူးထိုးတဲ့ကောင်ကြီးဆိုတာဂလီကချေလမ်းဘေးနီးလမ်းဘေးစအုပ်ချာမြတ်ပေါ့မင်းကတော့ကျင်းလာတိုက်နေလို့ဖြစ်နေငါထိုးထားလိုက်မယ်နော်ဟုတ်အဲ့လိုလူမျိုးတွေထိုးတာအဲ့လိုပြောတာနော်တတိရှိဘူးလို့ဒီဇိုင်းဆိုတော့တုံတောင်ထိုးလို့မရဘူးအဲ့ဒီကောင်ကိုငါဓာတ်နဲ့သွားထိုးမယ်ထိုးထိုးထိုးငါလည်းမကြည့်မရဘူးထိုးထိုးရမှာလားထိုးမင်းဖန်ခါဒါပဲပေါ့တကယ်ကြီးတော့ကိုခံပြီးမှာဩမင်းထိုးတာမင်းမှမင်းသွားခံမှာလားငါဘာလို့ခံထိုးရတယ်ငါအထဲမဝင်ရတာမင်းပြောတော့တတိရှိတယ်ထိုးဒီရုပ်တွေနဲ့တတိရှိမှာဟိုက်ဒီဇိုင်းကြီးဆိုထိုးရတာတော်သားမှာကွာသဘောမပေါက်နေသေးတာမှာကွာမင်းကလည်းအထိပ်ပဲမရှိရဘူးဟုတ်တယ်နမိတ်တောင်းမင်းကြီးဆက်လိမတော့ကောက်ဘူးနော်ဟိုကជីကြိမ်မှုရောက်လာပြီးတော့မင်းတွေ့သွားလို့ report တင်ပြီးအပေါ်တင်လိုက်မင်းလာစားတွေဖြတ်ခံမှာနော်အဲ့ဒါမျိုးငါတွေ့ကျင်နေတာတွေ့လို့ဖြတ်ခံတာတော့မဟုတ်ဘူးเดี๋ยวนี่เดี๋ยวจ้าพวานนี่ล่ะพวานนี่คือจะไม่ได้ฮะเนี่ยเสร็จเลยโคตอกเนี่ยฮะล่ะเออตอกตาตองวินเจมาเสร็จเลยไม่ตอกเอาสอมินน้าไม่ได้หรอกฮะเดี๋ยวตอกก่อนเอ้จี้แจยหมูโซบิ๊ดอ่ะอานาดิปาวาดิโดจ้ะอย่าปอกเนาะလေနေစမ်းမှာဟဲ့ပါလေဟာဒီဒီဇိုင်းတွေတွေ့လားဟမ်ဒါတွေဒါတွေကအလကားထိုးရတာဘာကောင်းနေလဲဆိုမင်းဟိုက်မှာသုံးချင်းကြည့်လိုက်ဩဩအေးနေစမ်းမှာဟာလားဘယ်ရလဲလကားထိုးရတာဒါတွေဒါတွေဒီမကြီးဒီဇိုင်းတွေကိုကြည့်လိုက်ဩအဲ့လိုလားဆက်မှာကဲအမေလည်းဘာကောင်လေးတော့အဲ့ဒါဆိုရင်ဟောဒီမှာဟေးရဘာမှဆက်ကြောင်းအေးဒါရီဒါရီဒါရီရောဟာဟမ်မင်းလကားထိုးရတယ်လို့ထင်လို့လားအေးချက်များတယ်တွေ့လားများမေးဒီဆက်မှာမလို့ဖြစ်နေတာမထင်ပါဘူးดาดิดาดิอ่ะยันลาล่ะดิฮัลโหลไอ้คนนี้สมมุติว่าไอ้มาขอพี่แล้วโทรมาทีโลแล่ยาตั่นน่ะเลยถั่วมาเลยไอ้ยัดกะลีกะฉีเนี่ยตุ้ยพี่แล้วมันละปุ๊ดลงไม่บอกเนี่ยเนาะอะမျိုးๆไม่บอกเนี่ยอ่ะพี่แล้วบอกได้จะจี้แจ่มหมู่อ่ะจี้แจ่มหมู่อ่ะเด้กองมาลีนี่เนี่ยပြောหินสวยหินเนี่ยสัดสั่นหินตะမျိုးเด้จนเราฤเนี่ยပြောสู่สัดสั่นหินตะမျိုးเด้ไอ้ดิโลပြောเด้เออพี่แล้วฉีได้เด้ดูดิจี้แจ่มหมู่ตุ้ยดาเนี่ยแท้มาเด้ดิกองอ่ะมินน่ะเป๋ပြောเลยมะเลยเป๋ပြောเลยมะเลยอ๋อจนบอกเลยจี้แจ่มหมู่เนี่ยไอ้หนูလို့ဖြဲပြီးတော့အဲ့ဒီဒီဇိုင်းတွေကိုကြည့်ကျင်နေအဲ့လိုပြီးတော့ဒီဒီဇိုင်းတွေဆက်မှာငါပိတ်ထိုးလိုက်ဖက်ဟိုဒီဒီဇိုင်းတွေဆိုတာမိန်ကလေးတွေထိုးရင်မတင်တယ်ဘူးလေဟိုဒီလိုခန့်ခန့်ညာညာယောက်ျားလေးတွေထိုးရင်အရန်ခန့်တာပဲလို့တောင်းပြောတာတက်တယ်တက်နိုင်ပါတက်လက်တက်နဲ့မင်းကြတော့ဟမ်ဒီလိုဒီဇိုင်းတွေထိုးတာကလေးကချေဟမ်အုတ်ကြားမြတ်ပေါက်လမ်းဘွေအိတ်ဘောတော့ဘယ်ဟောပြောလဲအဘယ်ဟောပြောလဲသူပြောတာသူပြောတာမဟုတ်ဘူးသူ့ကိုစတာဘာစတာဘာစတာစတာနောက်ရှိသေးတယ်ဟိုအချင်းကြီးကြဲရမှုတွေဆိုရင်လည်းမဟုတ်တယ်လို့ညှိလို့ရတယ်တဲ့ဒီကြီးကြဲမှုကလုံးဝညှိလို့မရဘူးလဲနောက်ရှိသေးတယ်ဟိုသမင်းရှိင်းတွေတဲ့လူပိုင်လားမသိဘူးတဲ့မင်းပြောတာမင်းပြောတာလည်းမဟုတ်ပါဘူးခင်ဗျားတို့ကအဲ့ဒါခက်တာပဲနော်လူတရားကိုအပြင်ဘက်ပုံမှန်စတိုင်ကြည့်ရောခင်ဗျားတို့အဆုံးဖြတ်ကြတာကိုဒီမှာကျုပ်ကဒီသပင်းရှည်ထားတယ်ဆိုတာဒါကျုပ်ရဲ့ country style ဟုတ်ကြိုက်တာအဲ့ဒါမကြိုက်တာနားလဲလားဟုတ်ကဲ့နားလဲပါကဲခုပါလေခင်ဗျားတို့ဆက်လိုက်တော့မှာအမတောက်တော့မတောက်တော့ကဲတောက်ပါနော်ကျုပ်ရဖို့မတင်ပါဘူးလို့ပြောတာမတင်လဲစောင့်ထောင်းတာလေ
GM တော့မတွေ့စေနဲ့နော်ဟိုနေ့ကတော့မရုံးကန်းသားပါလေဟုတ်ကဲ့စက်လေးမတောက်ရဆိုတဲ့နေရာမှာဝေါ်ဝေါ်မဲမဲနဲ့တကောင်စက်လေးတောက်နေလို့ဖွဲထိုးလိုက်လေရုံးကန်းသားမှာဝေါ်ဝေါ်မဲမဲနဲ့ကျွေးကြနေပါပဲအကြီးပဲစက်လေးတောက်နေတာအဲ့ဒီလူမပြစ်ထိုးပလိုက်တယ်ဘာရဘာရထိုးထလိုက်ဟာဟဲ့အဲ့ဒါဒူရုံးက MD ကွာဟမ် MDMD ဟုတ်တယ်မနေ့ကမှနိုင်ငံသားပြန်လာတာနော်အဲ့စလိမ်မတော့ဟာဆိုတဲ့နေရာမှာသူတယောက်ပဲတောက်လို့ရတယ်ပြစ်လူတွေတောက်လို့မြောင်မင်းသူ့သွားထိုးတာဟာငါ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 ကောမိုးကြိုးပြစ်ပြီကွာတောက်နဲ့မဆိုင်ဘူးနော်ဟောတူတူတူကတော့ရောက်ပါပြီကွာပြဿနာပဲကိုကြိုက်ဟမ်ဂျမ်ခေါ်ခိုင်းလိုက်လို့ဟမ်ဂျမ်ကဟုတ်တယ်မီတင်ငယ်နဲ့လာခဲ့ပါတယ်ဘာဘာတယ်လေ MD နဲ့မိတ်ဆက်ပြီလို့တဲ့ဟာတေးကြပြီတေးကြပြီပြောလို့တော့မဆုံးသေးဘူးအေးလာလာခဲ့မယ်လို့နော်အေးโอ้ตั๋วบิกว่าวันน่ะไปไม่รู้จ้ะเออๆๆจนน้องไม่สั่นเลยกูก็สั่นกูชินเลยกูกูเอซินนี่ก็ตะซ้ํามาวะอ้าไม่กลัวหรอกครับလန်းလိုက်လာကြီးอ่ะကုမ္ပဏီကဝန်ထမ်းသင့်နေတူတယ်ဘာပြောပြောအတီကုမ္ပဏီမှာလို့လို့တော့မှန်သွားပြီငါအကြီးကျယ်ရင်းဆိုရေရှိဝအောင်တော့ပါဝါလေးတော့ပြနေသားမောင်မိဘလို့နောက်ကြနေရလေဟမ်အလုပ်ကိုချိန်မီလာမယ်ဆိုတော့မင်းနားမလဲဘူးလားพ่อจีน่ะเลยมีเนี่ยดิลิซ่ามาชินอ่ะบดุเลยวันนั้นติลีสรเอาไปตีบ่มั้ยหมัดท่าเนาะงาดีคอมนี่อ่ะจี้เจ๋ยอยู่เว้ยมาเต็มจริงหมัดท่าแกเปล่าซะมาบ้าน้อจาเนี่ยล่ะจม้าก้าเป่งนี่ลูกอ่ะซินเจ๋ยดิไม่ไปเนี่ยญาติตนายงานแล้วไอ้ซินเจ๋ยไปไปนี่ล่ะเนาะตะจ้าซินเจ๋ยเปียงเปียวจม้าก้าเป่งตาก้าเป่งแต่ไม่เปียวแล้วบลูเปียวออกมาเลยฮะจี้เจ๋ยยิ้มมุเลยเนาะโยเตเตเปียวเนี่ยนี่ทําหมอแม่อ่ะดีคอมนี่มาบาตาอ๋อใช่มั้ยดียงเนี่ยสแตฟอ่ะสแตฟยังอ๋อเบคอมนี่มาหลบอูเลยทําไมไม่หลบอูวะถ้าปฐมาอูซ้อมหลบอืมแต่ตัวจองเลยอ่ะเลยนุ่นๆเลยแกบาเอาดูเลยพี่ย่อเนาะอลุโกลีๆซะหลบรู้ว่าด่าชื่อหิงง้าอูเปียวหอบดีล่ะနော်အချိုးမပြင်းလို့တော့ report တင်ပြီးတော့အထက်ကိုတင်လိုက်မယ်တခါလေးပြုတ်သွားမယ်နားလေလားနေသားမောင်မင်းဒီကုမ္ပဏီမှာအလုပ်ဝင်တာဘယ်နှစ်ရက်ရှိပြီလဲဟမ်ဆမဒီမှာအလုပ်လုပ်နေတာနှစ်နှစ်ရှိပြီနှစ်ငါ5ရက်လीဟာသူငါတောင်ဝါရက်နေတာဗောကြွေးပြန်ပြီเออนี่แหละน้องจ่าไล่ตาน้องจ่าเนี่ยจ้องน่ะเปล่ามานี่นะคุณน่ะคุณน่ะดิไอ้เที่ยวก็ดิอ่ะ GM ขึ้นน่ะจี้แจ๋ยหมดแล้วหอดดิเธออ่ะยังตะบ้อก้าวน่ะฮะตะบ้อก้าวเลยฮะนินูอ่ะตะบ้อก้าวเนี่ยตาเปล่าง่าห่าวซ้าลงไล่ตายะเสียกูไม่ชินมาจี้อยู่สะเปนอ่ะแหละอชิลั้นตะเย่ปုံซะนะง่าจี้ลูกไม่อยากแกบ่าเฮ้น้องจ่านี่ตั้วไล่ตอเนาะมาเลยตั้วတော့ตั้วพี่ချက်စရာလေကိုကျော်ဟမ်အားချောင်းလာတော့အဲ့ဒါကိုတာထားဟိုမရောက်တာထားခုနောက်ထပ်သွားတဲ့ကောင်မလေးတွေ့လားတွေ့တယ်လေရွှေရုပ်အေး तू ကဒီကောင်ဒီမှာအလုပ်လုပ်တာနှစ်နှစ်တောင်မရှိပြီဆိုဟုတ်တယ်လေကိုကျော်ကလည်းသူ့ပြင်နေမကောင်းလို့ခွေးတစ်ပိုက်ယူတာဒီနေ့မှပြန်စင်းလာဩငါမသိဘူးဝန်ထမ်းအစ်စ်ဆိုပြီးတော့ပါဝါတွေပြပြီးစွတ်ကောနေတာကိုကျော်ကလည်းဖြစ်ရမယ်တန်းနေပါဦးဟိုသူ့နာမည်ကရွှေရုပ်ပဲလားဟမ်သူ့နာမည်ကအရင်ကရွှေရုပ်လွာဩရွှေရုပ်လွာဟာချစ်စရာလေးမကြည့်တာဟာအပြိုလားဟာအပြိုဘောကိုကြောက်ရတယ်တင်းနေကြည့်တာနဲ့အပြိုဆိုတော့သိတယ်ကိုကြောက်ချက်နဲ့သိတယ်ဟလားမှန်ကြည့်တာအဲ့ဒါလေးပါဟာကြည့်ပါလားကြည့်ပါလားဟာဘာလို့ကြောက်ပြောနေလဲဟာကိုလေးကိုကြောက်ပဲကြည့်ရနဲ့သိရဆိုတော့တော်တော့ပေါက်ခဲ့ရလေးဘာနဲ့ကိုကြောက်ဟိုဂျန်နဲ့ကိစ္စအဆင်ပြေသွားလားအဲ့ကိစ္စတော့မပြောပါနဲ့ဟာအလောက်ကပြုတ်ဖို့များနေပြီကိုကြော်လေအလုပ်ဝင်တာဖြစ်မကြသေးပြုတ်ဖို့များနေပြန်ပြီလားဘယ်တတ်နိုင်မလဲငါ MD မှာသွားပြီးထိုးမိတာကိုရှင်းရမယ်ကိုကြော်ရဲ့
โอเคๆเอาละลูกกระสาซะสิตั้วไปกูจะตั้วไล่มั้ยเนาะจั่วๆอ๋อชิสเสียเลยเตยจองยาเลยฮะตูน่ะตุบีกันมาควาพะยาๆๆๆลงไม่ปลุกกว่าซินเนี่ยลงไม่ปลุกกว่าซินเนี่ยเมมบ้ามาซินเนี่ยไปไม่ได้หรอกบ่าจั่วซินตั้วไทยเมมโหเอ็มทีอ่ะอะเต้ลงขึ้นเลยเหรอฮะอะคู่สรุปเสียงเลยไอ้มา ไอ้กูไม่เอามันไม่ทําไม่ทําไปเลยจริงๆจําไม่ติดอ่ะอะไรไม่ติดกูโหดีอ่ะเลยจี้ล่ะเฮียเอ้ไม่ลุกแค่เราโอ้เอ็มดีอ่ะมันเนี่ยโหเลยอะเต็งลุกขึ้นแล้วอะเต็งตีนี่ล่ะอะเราไม่ติดล่ะอะมีตีนี่แหละเราชอบไว้มาบ่มาพี่เด้อโหดอดาเอาเยอะล่ะบ่าอัมดีเนี่ยดอดาดิปี่ซ้อมเราจะเจนเนี่ยดิตองเหมือนมั้ยดาเอาเยอะล่ะบ่าโหมาเอ้กูไม่มาเปียวไปมั้ยสรุปเนาะอย่ามาบ่าโหอัมดีโหดิฉะเราเปียวไว้บ่าเนาะ
ဲဆိုရင် तू ပြေးတဲ့ပြစ်တံကိုမင်းခံနိုင်ပါမလားတဲ့ကဲ။အော်ဘာပြစ်ပဲပဲဟိုကျွန်တော်ခံပါမယ်။ဟိုအမလီကကျွန်တော်ဘာဘလို့ပြစ်ပေးမှလဲ။ဘလို့ပြစ်ရမလဲ။မင်းသူ့ကိုပြောထားတယ်လို့ပေါ့။ကဒုံတုံးပြီးဇွေးဆွပြီးအရိုက်ခံနိုင်လို့ရှိရင် तू အလုပ်ကိုဆက်လုပ်တဲ့။အေးအဲ့လိုမှမဟုတ်ဘူးလေ။၆လစာယူပြီးထွက်တယ်။ကဲရှင်းပြီလား။၃လစာမဟုတ်ဘူးလား။မဟုတ်ပါဘူး။သုံးလစာဆိုနေပြီးတော့နေမထွက်မှဆိုလို့တဲ့၆လစာပေးပြီးတော့ထုတ်ပါလေ။မမရဲ့အဲ့၆လစာရေးမကြည့်ပါဘူး။ဟိုဒါပေမဲ့ဂရုံတုံးရမယ်ဆိုတာကြီးကတော့မဖြစ်နိုင်ဘူးကြာ။ဟိုဒီစပင်းကနေဟိုကျွန်တော်ရဲ့ဘဝ country style ။အဲ့ဒါတော့မင်းသဘောပဲလေ။မမရဲ့အဲ့လိုဆိုရင်လေ။မောင်လေးထိုင်နေ။မောင်လေးကန်းနေ။ရှိပါသေးရောမမလေးမောင်လေးကိုအလုံးထုတ်ချင်ပါဘူးကွယ်အမတိုင်းပြောဟဲ့တပတ်တာဆုံးစည်းခဲ့ကြပြီမေတာယောစင်နေတဲ့တာယောစင်မမဟုတ်တော့ဒီခုတော့မောင်လေးကိုမမမကဝေးပြီးနိုင်ငယ်ဘူးကွယ်ကိစ္စကောင်းတော့ပကနေစားပြီမောင်လေးလုံးစင်းနေတော့နော်မမရေမောင်လေးလေလေမမဟုတ်ရှင်နာနာနဲ့ပဲမောင်လေးတခုလုံးမီးပြရစေไอ้ชอบละบะมาโดออกมาโดกูจ้อยรบกูมีเบนี่มาถ่ายลงเนี่ยชี้แหละละกะเว้ยเนาะรอบต่อไปสู้อลกก็ปยุ่นนี่อะคูเราไม่กล้าเดี๋ยวยูนิฟอร์มเว้ยไปลาถ่ายไปนี่ล่ะกูจ้อยเนี่ยใส่ไม่กล้าไล่ด่าကိုကျော်ကြီးကကြည့်ရမလို့တေချာနားလဲအောင်ရှင်းပြအောင်လား။ဩရှင်းပြရလဲအချိန်မောင်းမနေတော့ပါဘူး။ဟာတောင်းမှန်တာလဲအချိန်မောင်းမနေဘူး။အခုကိစ္စ MD ကိုယ်တိုင်ကဖြုတ်တာတဲ့။ကဲ။ဟုတ်ဒီလိုလုပ်ပါလေကိုကျော်ကြီး။ဂျန်ကိုချုပ်ပြီးတော့တောင်းမှန်ကြည့်ပါလား။ဟမ်။ဂျန်အပြုံကြီးဆိုတော့ကိုကျော်ကြီးဆိုကျွင်ကျွင်နေဟုတ်တယ်။ဩ MD ကဖြုတ်ပါတယ်ဆိုမှတော့ဂျန်ကိုသွားပြီးတောင်းမှန်လဲအလကားပဲလေ။ဟာတော့ကြာဟိုကတမျိုးထင်သွားမှငါပါလာပြီးတိုင်ပတ်နေဦးမယ်ဟာ။ငါ့ MD အသက်ပြောပြီးတာဒီကုမ္ပဏီမှာဆက်ပြီးတော့လှုပ်လှုပ်ချင်းဒီစပင်းကိုညှက်ပြီးဂရုံးတုံးအောင်မယ်တဲ့။အော်ကုကျော်ကြီးရဲ့ညှက်ဆိုလဲညှက်တုံးဆိုလဲတုံးလိုက်ပေါ့။ဘာမှမဟုတ်တဲ့အမွေကိုတွန့်တုံနေသေးရဲ့။နေဘာအမွေကိုပြောရလဲ။စပင်းမွေကိုပြောရလဲ။ဟာပြစ်မလား။ဒီမှာငါကလေရွှေရုံလေးကိုကြောင်မှုစူးစမ်းနေတာနော်။ဒီစပင်းညှက်ပြီးဂရုံးနဲ့ဆိုလို့ရှိရင်သူ့ငါဘယ်လိုလုပ်ပြီးကြောင်လို့ရတော့မှာလဲ။ဟာကုကျော်ကြီးကလေဂရုံးနဲ့လဲကြောင်လို့ရပါပဲ။အော်ဘယ်လိုလုပ်ပြီးတော့လှမှာလဲ။ဟာသွားပါပြီ။ငါမှာတော့လေชูยกกลีเนี่ยอตุลุลงมั้ยพี่ปาปาลงปาปาลงมาเลยอะลุเลยดีกုံนี่มาอตุลุลงมั้ยดาวเอาไปแล้วเน้นโนชี้ปะเนี่ยตะลุอ่ะทุกข์ป่ะเว้ยกูจ่อยชูยกกูตะเกเจองเนาะมาล่ะอ๋อจองมาเลยสุกามาตะเกเจองมาวะงาหนอกพี่จองมาล่ะตะเกเจองเลยสุยตะดิเป้เสียตะคู่ชื่อโหฟ้าเลยตุ้มมาชี้ซะชื่อฮะชูยกมาชี้ซะชื่อโอ้ยีซ่าชื่อล่ะแกอยากจ้าชื่อล่ะมะโหโหอยากจ้าชื่อเลยสวยเหรองาตะเกียงมนต์นี่ล่ะงาตู้ก็ซะตุ่ยเลยอ่ะงายิ้นออกฉิกแก้มิล่ะบ่าตู้อ่ะดินี่นูโหลแช่ๆๆเลยหมอกูเนาะเย็นๆกะลีเนี่ยโหล่ะ
तुम यार लंच आउट लावी सोए हाँ सिंहोली देखो टॉम लिखा नहीं तो लोग हैं प्ला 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 अच्छी ली मैं सोए तमीन में लोनी जाने रहे खाना को सोए ले हाँ शुंगाली देखो जीरे माकू नहीं तो लोग हैं लोग लोग ने कुजाई कुजाई ब्यावंग सोए शुंग का तरीका नहीं पीने वाला ओ आ ลูกอ๋องาชื่อโหดิเกจิลูกอ่ะนี่น้องก็ไม่เสร็จไปป่ะไม่เสร็จไปอ่ะเหมโอ้โหดิน้องลูกอ่ะนี่โซซาจินน่ะงาช่วยมั้ยตะเกจช่วยมั้ยตะเกจช่วยมั้ยเนาะเอาล่ะๆๆๆเฮ้ยชื่อล่ะเนี่ยชื่อล่ะเฮ้ยงางๆๆไม่เสร็จป่ะช่วยมาตะเกจนะตีอย่าได้ตะเกจตะเกจก็ช้าไล่ช้าไล่โดดๆๆล่ะ เชฟอ๋อนี่เหรอลิฮูจิ๊กแจยิ้มหมู่ตินเนี่ยไม่เสร็จไปมึงรู้ฮะบ่รู้สิเป็นชิชินเนี่ยนั้นได้ยังบ่ได้อ๋อเอ้ยงาไม่คิดจะมาอูอ๋อนี่เหรอคืนไล่บ่ฮะตัวตะโบป้อมมาดิคิดจริงอูคืนไล่บ่ตัวตะโบป้อมนี่คิดจริงมาอูส่วนเนี่ยแหละอ๋อคืนไล่บ่เนาะล่ะล่ะบ่ฮะเนี่ยแหละเชฟตาบ่ตาโหผู้ใจหึตัวเชยเอาหลัวแหละอ๋อโอเคกูตุ้ยอ่ะวันตาบาเลยครับเนี่ยมา มาอ่ะปูรีลาเปียวมะนี่โหตะนี่ตรงอ่ะရှင်อ่ะជីเจยิ้มหมูဆိုလို့จม้าရှင်လေးလေးစားစားဆက်ဆံလိုက်တာဒါမဲ့အခုတော့ရှင်อ่ะအလုပ်ပြုတ်သွားပြီလေအဲ့တော့จม้าရှင်လေးစားစားဆက်ဆံကြီးอ่ะဘာအကြောင်းမှမရှိတော့ဟိုတနေ့တုန်းอ่ะရှင်จม้าကိုဘလိုင်းကောင်းမှမှတ်မိသေးလားမှတ်သေးကြီးကြီးတာပဲဟိုအဲ့တော့ဝင်နှန်းအသက်တင်လို့အဲ့ဒါပါဝါပြကြီးတာဟိုရရမလားလို့ပေါ့เนาะအဲ့တော့တောင်းမှန်ပါတ
Tashin report တင်ရောမကလို့စိုက်တဲ့နေရာကိုသွားတန်းခင်းမဆိုင်ဘူးဟင်ခြေ၆ကြီးရလဲမရပါလားဟိုဘာဖြစ်ရပါဟိုဖြစ်ပြီးခဲ့သမျှဟိုကိစ္စတွေအားလုံးအတွက်လေဟိုတောင်းပန်ပါတယ်နော်ဟိုကိုကရှင်းုံနဲ့ခင်းနေလို့ကျမတို့ရှင်းလို့လမ်းသေးရဲ့ပုံစံနဲ့မခင်းကြပါဘူးဟောဘေးကလမ်းသေးရမှာလဲဒါ style stylecountry country ဒီစပင်ရဖို့ဘယ်နှစ်နှစ်မွေးရလဲဆိုသိတယ်မလားအဲ့ရှင်းကိစ္စလေကျမကိစ္စမဟုတ်ဘူးကျမကိုခွင့်ပြုတော့အထောက်ရှင်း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 နေရလဲအရန်ကိုကောင်းနေရောပဲပေါ့ဗီဒီယိုလည်းဖတ်ပြငါခံစားနေတာခံစားတယ်你要把我看在哪里啊？我也血肉个流，我看在哪里？血肉，血肉，不要血肉。哦，哥们，你们那都留的，我那哥们留表了吧？啊，对，那没血肉了啊的，那么那留那样来的啊，这个血肉里头没吃死人。老外那没么家的哦，放假没生产，这都几包我们。哦，你那里啊，对吗？နှလုံးသားဆိုချမ်းကထားလို့ရတာမဟုတ်ဘူးသူကသူချစ်မိရင်လည်းလို့ချစ်မိမှာပေါ့ဒီမှာနေတီတာဘူးကလေအချစ်ရဲ့စွမ်းအားဆိုအလူမျိုးပုံနဲ့ပို့ပြီးတော့ပြင်းတယ်နော်နင်ကတော့နားလေလားငါနားလေရနားမနေတာအရေးမကြီးပါဘူးနေခုလှုပ်ပြုတ်သွားရင်မလားဘာဆက်လုပ်ပါလဲငါလည်းတော့စိတ်ညစ်နေတာကွာလှုပ်ပြုတ်သွားတာအရေးမကြီးဘူးငါရှူရုပ်ကိုဘယ်လိုဆက်ပြီးတော့လိုက်ရမလဲဆိုတာငါမသိတော့ဘူးပြင်းနေတယ်ဩဘယ်လိုမနော်တခုတော့မေးချင်တယ်ဟာအချစ်ဆိုတာရယူချင်တာအေးတမ်းမဟုတ်ရင်စွန့်လို့နဲ့တာခိုင်းနေတာအချစ်ဆိုတာငါတော့အချစ်ဆိုတာရယူချင်များလို့သတ်မှတ်ချင်တယ်ဒါဆိုရင်ရည်သားရှိနေတဲ့ကောင်မလေးတယောက်ကိုငါဆက်လိုက်တင်လားမလိုက်တင်ဘူးလားရည်သားရှိရဲ့ဘသူကရေးစားရှိရလဲ။ဩရွှေရုပ်လီဟာနင်းရလဲရွှေရုပ်အကြောင်းပြောနေသူ့ကိုပြောတာပေါ့။နေပေါ့သူ့မှာရေးစားရှိတယ်ဆိုတော့နင်းမြင်လို့လား။မင်းတော့မမြင်ဘူးပေါ့။ဒါပေမဲ့သူ့တငယ်ချင်းတွေပြောတာငါပြန်ကြားရတာ။ဒီမှာပို့ကြ။ငါနဲ့ပြောပြမယ်။မင်းကလေးတွေအားကောင်းလေးတယောက်ကသူ့ကိုဆက်ပြောမနှောက်ယှက်စေချင်ဘူးဆိုရင်အဲ့လိုပဲရှိစားရှိတယ်ပပစ်တဲ့ညပစ်တဲ့အဲ့လိုပဲပြောလိုက်တာပဲခိုတယောက်ကနင့်ကိုအဲ့လိုပြောတယ်ဆိုတော့နင့်ကိုဆက်မလိုက်စေချင်လို့ဖြစ်မှာပေါ့လက်ရှုပ်လိုက်စမ်းပါဟာနင်တို့မိန်းကလေးတွေကအဲ့လိုပဲပြောတယ်လားတပ်ပေါ့ဩဒီလိုကိုကြော်ကြီးကိုဒါမျိုးလာလို့လို့မရဘူး
对。嘿嘿，胡总，嗯，你别装模了。我别装嘛嘞，都是嘛，现在心皮低啊，小心点，我多伤你们了。啊，都什么来着？这路表米吧，阿姐背来米这路片。你把红酒给，阿老哥先拿回来。怎么，现在提高门呢？阿老表多少人？阿老现在提了呢，爸妈不打木没事。提了呢，不打木没事了，妹。我谢龙呢，不打钱的。谢龙怎么表妹妹的？谢龙有难得一碰的呢，怎么不打奶妈是吧？哦，就有个嘞，他难得一碰木 style style。啊 style 嘞，现在没碰到嘞，先别急哦。有个嘞，你这边要哪里？我想我面头弄弄吧。老弟，面弄来做呢？我 MDR 这边有人比广东人，地老嘛老啊美的，啊老啊美也不孬，老表看不来的，啊老。怎么先我们看见那一车的嘛？哎，一车来吧，把我们后头这边找呢，老表表看。找了就呗，我过来，这边留一下，我面弄弄弄吧。OK， 先表在哪？二老板嘛了，怎么嘛钱没多？啊，别讲，别讲你的，表在里面还有讲你的。表在这边面表，他们那边谁面？他们呢？哎，就表妹喏，过来，我需要个年轻人养起面了，我需要个养起的喏。什么路边的啊嘞？这没得做，没别的表里啥子的，我需要个养起的喏，喏，养起的。对了，现在嘛，这表妹，咱妈妈吃东西，我闹心嘞。啊？哎呀，得给啦。得给表你啊？嘛好的，今年呢，想我他不没就咱的喏，老我没就，你老呢，你嘛不就没。刚米哩，俺说嘞，先看他上去了，这马车都这马拉走嘞。好，上那边，上呢，接着老家上呢。上。哪门路呢？上呢。好嘛，俺这马车走了。阿斌，怎么嘞？阿路干我来下呢，被拿马来的。啊？谁有？我赌啊？哎，怎么吃赌嘞？先有明白啦。你嘞？他过去赌，明白不起来。嗯，哼哼，这你是呀？怕不起来？哎，怕不起来比哟。哎，再等等。哇！我把好木了，俺老总在没啦？好，别别，对没？俺让我来边没？别吧比，别吧比，没嘞。Hello， 爸 ，My son， 爸爸，爸爸的，啊？这里过年了，这里，这里过年。哈哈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 哈买什么新鲜的？带新鲜不啦？带嘛，特别里面弄，都是新鲜的呀。啊，新鲜的，对的，对的。可苦啊哩！哎，我们哩也吃过，不如养老我们来说，没得有便宜的。啊，他嘞，老老哩也买啥耶？卤来比啥呗？卤来不？对的，白鸡哩嘞，卤卤搞嘛不啦？他妈买啥？第二道的嘛，八连咯，独大纳多嘞，哎，你这边有地了，买啥？独大纳多。嗯，加罗加乌嘞，对的。对面。阿弟表了对象的，哎，朱大拿多是不是？对呀，杜苗大没要变卖，你也记得。嗯，不过杜苗大没要嘛木了，其他什么事的了？路来上嘛，路来要了不？白菜。哦，哎，这不都是的，路一下的，喏。但我路啊嘛不，你咋不白菜？白菜也少了不老卖。啊，卖菜搞到这里呀，咱土比卖得来差混一呀。咱土比卖得来差混一呀，混一。
Teu piasa ma. Alo boleh. Ha, main sah sah mebi, dah sabit lepas jahbeli. Ha, dia dia lebi, ye aku dah dia lah video, sama nak kau ni bermi. Dari, aku malu tu tak ada keju ini ano, lama aku makan dana ino. Lepi, main sah terlalu dong keju ini mak, kan sah ni amalo. Dari tu dulu sih dia mak. Dari sih dalam area tu tu lah. Lepi, ay ay dia dah itu, main sah selalu lah. Pada bau tu, kau mali mien nama ni ya. No, tu tui lau mana yang, tadi kami lau, tu ni nama si ni. Okay, tapi no, tu berdoa dah bela lah. Mereka tidur ni mah tu tadi kami lah, ada perbualan. Okay, tapi no, ada perma sen, sekarang sen jadu, tu cila ada ti, tadi saya belok pali bil, kan? Tapi, dah so ye, tu yang sen ni cina, tua cium lo, pon sa jauh me. Ha. Ponsa jauh me. Tapi. Hobi, ponsi mangai sabi. Tapi. Kujai, lu baru dah le. Nah, siu gua lah sahaja. Siu, cuma. Siu. Siu lah sahaja. Oh, hobi itu siu bermalai. Hei, ni. กูพูดจ้ะอะไรชื่อเจ้าเป็นใครดีเจน่ะเป็นใครดีเจน่ะวะอ่ะผมมาเลยชื่อไม่รู้เปล่าอะไรกูจะอีอะไรขมิ้นอะไรก็ไม่เหม็นข้าน้องน้าวีชื่อยุกก็ไม่ใช่หรอกอ๋อชื่อไม่ใช่หรอไม่ใช่หรอกตัวชื่อชื่อแบบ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 แบ
ปล่อยไล่ต่อเลยเปล่ามาล่ะเปล่าไล่เสร็จมาฮะเปล่าไปได้เลยงอเปล่าซะมาเนี่ยไม่ใช่หมูรู้ป่าววะชวยยกอ่ะพาพิดตาเลยงอเปล่าซะมาเนี่ยไม่ใช่หมูรู้ป่าววะชวยยกเอาลุกถั่วไปอ๋องาลุกได้ทีก็ว่ะเอาลุกได้แล้วถั่วได้เปล่าล่ะแม่คันนี่ชื่อบ่ล่ะเอาจอกจ้าเลยไปชื่อเลยเปล่าเลยเปล่าไปได้เลยงอเปล่าชวยยกอ่ะลุกถั่วไปอ๋องาลุกได้ทีก็ว่ะเอาลุกได้แล้วถั่วได้เปล่าล่ะแม่คันนี่ชื่อบ่ล่ะเอาจอกจ
ရှေးကကိုပိုင်စီပွားရေးပဲလုပ်တော့မယ်ဆိုပြီးတော့လေဟိုအိမ်မှာဘီယိုခွေဆိုင်လေးဖွင့်လာတယ်ဟုတ်တယ်အခွေဆိုင်ဟာခွေဆိုင်ဆိုရင်မစိုးဘူးငါအခွေငိုင်းနဲ့ဖွင့်ကြောင်လို့ရတယ်ဒါနဲ့နေတော့ဘူးနေပါဦးအဲသူရွှေရုပ်ရဲ့အိမ်လေးစောက်ကြည့်အိမ်လေးစာအိမ်လေးလေးစာအိမ်လေးစာလေးစောက်ပြောတာလေဟုတ်တယ်လေဟဲ့နေမတူနေမတူလိုက်ပါဟာအော်သူရွှေရုပ်အိမ်လေးစာကเอองั้นเปียกๆเลยโอ้มีนก็เหมือนกันแหละกัวหมอตัวติ๊ดๆจ๋าๆตีอ่ะอ่าเว้ยเปียกๆเนาะตะเซ็งๆเนี่ยเปียกๆเมยนี่หมอเอลิซ่านี่เว้ยเมยเดียวตูติ๊ดๆจ๋าตีหรวยยกไอ้เอลิซ่าเอตองกะล่ะตองกะล่ะตีล่ะตองกะล่ะตีเลยเนาะตีตองกะล่ะเสยกว่าเสยกว่าตีล่ะตองล่ะเสยกว่าตีเลยเสยตองล่ะไอ้เสยกว่าล้านเนี่ยဝင်ตัวไล่ล้านเนี่ยยกตาเนี่ยตะมายงนี้สิเอไอ้ตะมายงตีล่ะเอาตะมายงเนาะเบยตีเนี่ยกัวตั้วจี้อ่ะมากัวหอบดิตะมายงเสร็จเปียวအဲ့ဒီတမန်ရုံရဲ့အရှိမအကြော်တဲလေးရှိတယ်။အဲ့ဒီအကြော်တဲကိုသိလားမသိဘူး။ဘာကြည့်မှသိမယ်။ဒါပြောတာ။ဒီကြကြပြောနေတယ်။ဆေးရက်ကွက်ထိသိတယ်ကွာမေးမြန်းသွားမှာ။အဲ့ဒီအကြော်တဲကိုမေးလိုက်။စိုက်ကားကိတ်ပမာလေ။မေးလိုက်။ဟိုစိုက်ကားကိတ်တော့ရှာမှာမဟုတ်ဘူးနော်။လာမယ်။လာမယ်တိတိကြကြပြောနေတာမင်းကို။နော်မင်းလဲနေမှာဆိုလို့။အေးပါပြော။အကြော်တဲကိုမေးလိုက်။စိုက်ကားကိတ်ပမာတော့မေးလိုက်။အဲ့လက်ညှိုးလေးထိုးပြလိုက်။အဲ့ဒီစိုက်ကားကိတ်ရောက်တာနဲ့စိုက်ကားပေါ်တက်လိုက်တက်ပြီးတော့ last video အခွေ90ပမာလဲအဲ့လိုမေးလိုက်အဲ့ဒီစိုက်ကားကြီးရဲ့အနောက်မှာအဲ့ဒါစိုက်ကားစီးရအောင်မလားသူတိတိကျကျရှာရှည်ရဲ့ကောအေးအောင်အဲ့အင်္ဂလိပ်စာသိကြရနော်ဟုတ်မေးရလဲအေးအောင်အလုပ်ထဲမှာသာငါမဟုတ်တာလုပ်ရင်လုပ်မယ်အခုပြောတဲ့စကားလည်းမရေရာဘူးအမှန်တည်းကြီးပဲအခုပြောတဲ့စကားအမှန်တည်းကြီးပဲပြောလို့တတ်တာနောက်ရအဲ့ဒါဆိုလည်းပြီးရောခွေငှားရင်းနဲ့ပဲဇလန်းဆက်မှာပေါ့ဦးလေးဟိုခွေးကားရှင်လို့ပြောပါကားငါ့ဟိုဟိုဟိုကားဟိုကားကဲဟေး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 ဘောက်ကရကလည်းပြောရနော်ငါးဆိုင်ရမြန်မာကားတီးတဲ့ခါရနော်
ပေါက်ကရကားတွေမငားဘူးနော်မပါဘူးကျမလည်းမြန်မာအားပဲငားမလို့ပါဟိုကားနာမည်ပြောမလို့အဲ့ဒါပါဇက်ကမေ့နေတာအဲ့ဒါဟိုကားလွတ်ထွက်သွားတာဟိုကားရရှိမလားဟဲ့ဟိုလေဟိုအင်းမြတ်သူအင်းမြတ်သူအင်းမြတ်သူအင်းဟိုအဲ့ဒီကဟိုကျက်မဟဲ့ကျက်မကျက်မနေကျမတွေကျမပဲရှိတယ်။အော်ကားငယ်လား။ကားငယ်ပါ။ကျမအဝဲလမ်းကြီးတော့ကာကြီးမှန်နေရ။အဲ့ဒါကာကြီးနဲ့မြားကားငယ်မြားတစ်လုံးနဲ့နှလုံးတစ်ခါကုန်းတာနဲ့နှစ်ခါကုန်းတာနဲ့ကွာတယ်။အော်ကျမကလည်းနှစ်ခါကုန်းတာကြိုက်တယ်လေ။တစ်ခါပဲကုန်းတာဟိုထဲမှာ။မဟုတ်လေကာကြီးနှစ်ခါကုန်းတာအဲ့ဒါလေးမှတ်တာအဲ့ဒါလေးမှတ်မိသွားတာ။ဟိုအဲ့ဒါရှိလား။အဲ့ဒါမရှိဘူးမှားတာ။မရှိဘူးလား။ဟုတ်တယ်။ဟွန်းခါဆိုရင်အော်တရားပြီ။အီချောဘကြီးမယ်အီချောဘအီချောဘ။အီချောဘ။အီချောဘ။ရောက်ကားတွေရှိတယ်ဘာကားလဲ။ဟိုတက်ထိုးမ။တက်တူးမ။တက်ထိုးမနေတို့တက်ထိုးမအော်တက်တူးလည်းထိုးရတာပဲလေအဲ့ဒါကြောင့်မူပြောတာပေါ့တက်တူးမမြားတက်ထိုးမလေအေးအေးတက်တူးမရှိလားတက်တူးမခုနလေးငါဝါတယ်မရှိဘူးအဲ့ဒါလည်းမရှိဘူးလားမရှိဘူးဟင်းဟုတ်ပါဦးအဲ့ဒါဆိုရင်နေတို့ကြည့်မယ်နေတို့ကားကြည့်မယ်နေတို့ပြောနေတို့ပါကားဆက်ပြက်ဆက်ပြက်ဆက်ပြက်မနေကိုပြက်မနေကိုပြက်မအော်အဲ့ဆက်ပြက်လားโอ้จม่าอูเนี่ยยกเนี่ยแล่นจิรซ้ายเหยปิวายเอซอซับเปียมัดลูเฮ้ซ้ายเหยปิวายเอซาเปียอ๋อซาเปียโลบ่ล่ะอังกฤษโลละมาปองดออังกฤษโลบ่ซินอังกฤษโลละมาปองดอเอ้ไอ้ซาเปียสิล่ะซาเปียนี่ตูอ๋อเอ้ยลามาปอดิลามาปอดิงาล่ะโหเนี่ยแหละบ่ามาเลยไม่สิตะเนี่ยซาเราสิตัวအလားဆိုရင်မြင်းမြချင်းမြင်းရှိလားမြင်းအမလေးမြင်းမြကြိုက်တယ်မြင်းမြပြာကလည်းစိန်နဲ့ဘူးပိမ့်မယ်မြင်းမြဘာကလည်းပြောကိုရင်ကောင်းစိန်ကောင်းအော်ဒီလောက်မိလေလောင်တော့တိုင်းလို့ပိုင်းပါမောင်းဦးလေးရအေးလောင်တဲ့အိမ်ကနစ်အိမ်အဲ့ဒါမှတ်တာတော့ကိုရကိုအိမ်နဲ့စိန်ကောင်းများကိုရင်ကောင်းလားအလားကစားအေးအဲ့ဒီစိန်ကောင်းရှိလားကြည့်မယ်စိန်ကောင်းရှိဘူးကွာမြင်းမြကားကြီးကတအားငှားတော့မရှိအဲ့လည်းမရဘူးနာမပို့သေးဘူးအမကိုလေးဆိုင်လည်းဘာမှလည်းမရှိရှိပါတယ်အများကြီးပါညို့အဲ့ဒါဆိုရင်အော်တတိယပြီဟိုတဲ့ဟိုကကြည့်မယ်ဟိုတဲ့ဟိုကမဲဟာဘာပဲရဲ့လဲမနော်ဘာလဲငါဆိုင်မှာပောက်ခရကားတွေမတင်ဘူးနှင်းကပြောပြီးသားနော်ဟဲ့ကျမပောက်ခရပြောတာမဟုတ်လေဟိုတဲ့ဟိုကလေအဲ့ကြည့်မယ်လေအဲ့ကောက်နေဟဲ့အဲ့ဒီအင်္ဂလိပ်ကားတွေမတင်ဘူးငါဘာပဲရဲ့လဲမနော်ငါပောက်ခရမပြောနိုင်နဲ့အဲ့တော့ဟိုတဲ့ဟိုကအင်္ဂလိပ်ကားမဟုတ်ဘူးလေအဲ့မြန်မာကားလေအောင်ရဲလေးရိုက်တဲ့ကားလေဒါလေးတော့မသိဘူးလားပြောဩမအောင်ရဲလေးရိုက်တဲ့ဟုတ်တယ်အေးဟုတ်တယ်ဟိုဒီဟိုပါကအေးအားကြီးခဏလေးစားဟုတ်လေမဟုတ်ဘူးကအော်ဘာမှကိုလည်းမရှိဘူးရှင်တကယ်တော့မပို့သေးဘူးဟာနေရရှိပြကလေးမကြီးကိုလေးဆိုင်လည်းဘာမှကိုမရှိဘူးဩနေရလည်းဟဲ့ရှိတယ်ကငှားသွားပြီးတဲ့ကိစ္စပဲအဲ့ဒါဆိုရင်ဟိုလေရုပ်ရှင်ကားကြီးတည်းကလေဗီဒီယိုခွေပြန်ပြောင်းနေခါရှိလာရင်ဩအကားကြီးတော့အများကြီးပြောရင်နေရလည်းကားနဲ့မပြောမှငါငှားလို့ရမှာတကယ်ရှိတယ်ပေါ့လားအဲ့ဒါဆိုရင်ကျမဟိုကကြည့်မယ်ဟိုနွားလေဟဲ့မင်္ဂလာလေးနွားလေးရရှိလားရုပ်ရှင်ထဲမှာနေကြဘူးလားနွားလေးလို့မသိဘူးလေအဝဲလမ်းကြီးတော့နွားလေးကြီးမျိုးတော့ကျမလည်းနွားလေးပဲတင်တာပေါ့လို့စာမဖတ်မိဘူးစာမဖတ်ဘဲနဲ့ပုံကြည့်လားငှားနေလို့ရမလားအဲ့ဒါရှိလားယင်မရှိဘူးမထွက်သေးဘူးအဲ့ဒီကဟင်မထွက်သေးဘူးဟုတ်တယ်ဟိုလေးကလည်းထွက်လည်းမထွက်နိုင်ဘူးဟောခဏတော့စောင့်အောင်ပါတော့ထွက်ပုံလေးဘာကြီးပြောနေလဲဟဲ့ပုံဘူးလေဟိုကကုမ္ပဏီကမထုတ်သေးတဲ့အတွက်ငါတို့ဒီကပြလို့မရဘူးလေအဲ့ကုမ္ပဏီကထွက်လာကြနေငါပြမယ်တကယ်ပြနော်အေးပြမယ်စိတ်ရှိလက်ရှိစောင့်ကြည့်မယ်စောင့်ကြည့်ဟောဟေးမနာတဲ့ချိန်ကိုစောင့်ကြည့်မယ်စောင့်ကြည့်အဲ့ဒါဆိုရင်ဟိုတတိယပြီဟိုစေးတိုင်းနဲ့ကကြည့်တယ်ဆိုချင်စေးတိုင်းရဲ့ကကြည့်တယ်စေးတိုင်းရဲ့ကကြည့်တယ်မဟုတ်ဘူးအဲ့စေးတိုင်းရဲ့နိဖင်ကောင်းတော့ထိုးတယ်မှာစေးတိုင်းရဲ့ကကြည့်တယ်မြန်မာပြောစေးတိုင်းရဲ့လားဟုတ်တယ်ဟိုကျမမှားသွားတာဟိုသူများကလည်းအဲ့ဒါလေးကောင်းတယ်အဲ့ဒါလေးကောင်းတယ်ဆိုရုတ်တရက်ပြောလိုက်တော့ကိုကလည်းပြောချင်စုံနဲ့စေးတန်နဲ့စေးတန်နဲ့မှားသွားတာဆက်လို့စားတော့ကောင်းကောင်းမတက်ဘူးအဲ့ဒါရှိတာရင်မထွက်သေးဘူးလို့ပြောနေတယ်ဟာဟွန်းအဲ့ဒါလည်းမရဘူးမရဘူးဟွန်းတော်တော်ထွက်ဖို့ခဲရင်းတယ်ဟုတ်တယ်အဲ့ဒါဆိုရင်တတိယပြီဟိုကျူးပိရဲ့အိမ်ပေါ်များဆိုတာကြည့်မယ်ကျဲကြုံများအိမ်ပေါ်နေလို့ကျဲကြုံများကျဲကြုံများဟောကျဲကြုံနဲ့အိမ်ပေါ်နေအတူတူပဲလေဦးလေးရတယ်ဟာစကားကြီးကတိရတယ်လားမင်းငါ့ကိုဟာလန်တော့ချက်နေရလားဟမ်ငါဆိုင်မှာရှိတဲ့ခွေတွေနေမငားပဲမဟုတ်တဲ့ပါဇက်ထဲရဟာတွေရှောက်ပြောနေလို့မရှိဘူးလို့နေငါပြောနေမလားနေတွန့်သွားလိုက်တော့အမှန်ကြီးလားကြီးကြီးရတယ်ဒီမှာကျမလည်းလေကျမကြည့်နေတဲ့ကောင်ငားတာလေရှင်းဆိုင်မှာမရှိတာလေဒါမျိုးဒီမလေးကြီးကြီးကြီးလူပါဝါပြီးတော့ဒီမှာရှင်းရလေရက်ကောင်မှာရှင်းတဆိုင်နဲ့ရှိတယ်ဆိုပြီးလူပါမဝါနဲ့နောက်ရက်ကောင်ကဆိုင်နေကိုပြောင်းလာပလိုက်မယ်ပြောင်းလာပလိုက်မယ်သွားမယ်ဟာသွားငါအချောက်မမဟာအစ်တဲ့ကားကြီးသာပြောဘလို့ချောက်မလဲဦးအဖေဘာဖြစ်နေဘာဖြစ်ရမလဲဟိုအချောက်မခွေးဆိုင်မှာနာမည်မရှိတဲ့ဟာလာပြီးတယ်ဟုတ်လားမရှိပါဘူးပြောတော့တောင်းတောင်းနဲ့ကဲနေပေါ့ညီအိမ်ကအလုပ်ပြီးပြီလားပြီးပြီအေးပြီဒီမှာလာထိုင်တော့ကြာရင်ငါခေါင်းတွေ၆ယူသွားလိုက်မယ်သိလားဟဲ့ကိုလို့ကိုထိုင်တော့
ပြန်ပြီလားဘာလာလောက်တာလဲဩကျွေးရုပ်ရဲ့အခွေးသားကိုလာပါတယ်ဆိုကောင်မအခွေးလာငှားတာဗောဒီမှာရှင်အခွေးလာငှားတယ်ပြောအောင်ရှင်နေတဲ့ရက်ွက်နဲ့ကျမတို့ရက်ွက်နဲ့အဝေးကြီးပဲနော်ပြီးတော့ကျမရက်ွက်မတွေ့မငှားတယ်ဘူးအခွေးကိုလာပြန်မအပ်မှာဆိုလို့ဟာကိုကအခွေးတစ်ခုကိုလိမ်ရဲလူသားမျိုးလားဟိုပြီးတော့ရှင်လည်းကိုကိုသိနေရပဲဥစားကိုတို့ကအတူတူလောက်ခဲ့တာပဲရှင်ပြောတယ်မဟုတ်လေအလုပ်လေတရုံနဲ့မှာအလုပ်အတူတူလောက်ခဲ့တာဒါဟုတ်ပြောတာလေကဲကိုခွေးလာငှားမှာလားဟုတ်တယ်ပြောပါခွေးလေရှင်လာတာပဲရှိ ਊ အဲ့ရှိ ਊ လားဟိုအဲ့အဲ့ဒါဆိုဟိုမင်းကကိုယ်အတွက်ဝေးလာမယ်လို့ဒီစက်ပါရှိ ਊ အဲ့လဲဟိုအဲ့ဆိုကိုယ့်ရဲ့ရှိကုန်တယ်နားလည်ပြပါရှိ ਊ အဲ့လဲဟာဒီခါနေမှလည်းမသိဘူးညီဆမ်းမရှင်အခွေနာမည်ပြောနေရလားကျမကရည်စားစကားပြောနေရလားရည်စားစကားပြောနေပါဖြစ်တယ်မဟုတ်ဘူးလေဟိုစကားနာမည်တွေကိုပြောနေတာမရှိမရှိဘူးလားမရှိဘူးရှင်ရိုးရိုးရိုးမလောက်နဲ့တော့ရှင်ကျမခွေးနဲ့ရှူးတိုက်ပလိုက်မယ်ဟာခွေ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 မရိုင်းလိုက်လားအဲ့ဒါကျမပဲအော်မဟုတ်ပါဘူးဟိုရှင်ရှေးကခွေးနဲ့ရှူးတိုက်မယ်ဆိုတော့ရုတ်တရက်ကြီးဆိုတော့ခွေးနဲ့ရောသွားတာမနေတော့ဘူးမင်းကခွေးခွေးဆိုလည်းကျုပ်တို့ကမင်းကငါ့ဘာကောင်းများအောင်မိတယ်ဟမ်ဘာကောင်းများအောင်မိမထင်ပါဘူးမထင်ပါဘူးသမီးမင်းနေတော့တော့ဟဲ့ဘယ်လိုက်ကြည့်လားမင်းဘာခွေးလို့ကျင်တာလဲပြောဘာခွေးလို့ကျင်တာလဲပြောမင်းပြန်ပြောနော်အော်မဟုတ်ပါဘူးရေโอ้ต้าหลุจินเนี่ยคุยอ่ะไม่ရှိတော့ဘူးနောက်မှလာငါမယ်เนาะဘိုင်ဘိုင်ရေအခွေးကုံသွားပြီမရှိတော့ဘူးလို့ต้าหลุจินเนี่ยကိုပြက်နေဟောအောင်လဲဒီจองจองๆเนี่ยသပင်ကชွေชินเนี่ยล้างတရဲလို့ပါလို့ငောတော့ထွက်လို့ရိုးပါကြိုးဖတ်ပါတန်ကုန်တော့မယ်တို့ကောင်းတယ်လဲမသိရှုပ်ပွားနေရပဲ။မင်းဘာလုပ်နေလဲ။ဩဘာလုပ်ရမလဲ။အာကပြာရေးနေတာ။ထူးထူးဆန်းဆန်းကပြာရေးနေ။ပြောပါဦးဘာကပြာရေးနေ။ဒီမကြဦးလား။ဟာလူတွေအချက်နဲ့တွေ့တဲ့အခါမှာကပြာဆရာတွေဖြစ်သွားတတ်ကြတယ်။ဒီငါလည်းအခုချင်းနဲ့တွေ့နေတော့ကပြာဆရာဖြစ်သွားတယ်ဒါပဲ။နေကငါရဲ့ကပြာဖတ်ပြမယ်။ဟောနေမဝေဖန်ပေးဦးနော်။နာမည်လေးကကပြာဆန်းတယ်လို့မင်းရဲ့အပြုံးလေးတွေရတယ်။မဟာဆန်ပါတယ်မင်းကလေး။ပဲချိန်မဲ့ကြည်ကြည်လူ့ကိုမယိုးမယွာဖြစ်စီရဲ့မင်းရဲ့ရှင်အစုံနှမွားနဲ့တင်မစုံတော့ရှင်ခုံစရာအချက်တွေရတခုပေါ့ခရီးတန်းနဲ့ခြေလှမ်းလိုက်ရင်ရေအဖျက်မှာကတ်သွားတယ်မင်းရဲ့ body structure ကလည်းငါ့အတွက်တော့စိတ်ကြွားယူသူစေးပြတပြားပါပန်းမပန်ပေမဲ့နန်းဆန်နေတဲ့ချစ်သူလေးကိုယိုယိုလေးပဲပြောချင်ယူရတော့မင်းရွှေရုပ်လွှဲကဲလူလည်းငါရယ်နိမပြာဘာသူကပြာလဲဘာလဲကဘာသူကပြာဘာသူကပြာဆိုတာဘူးထကပြာလို့ပြောတိ့ခွတ်တယ်ကိုမဲကြည့်အောင်ဘာလည်းမလုပ်တိ့နားလည်းမလဲပဲနဲ့ဆွတ်ဆပ်ပြီးပြောနေဒီမှာဒါ country ရာဒီလိုပဲရေးရယ်နော် road ရာဒါမျိုးပဲရေးတယ်မှတ်တာဟုတ်တော့ဘာလဲမင်းအဲ့ကပြာကငါ့ဆောင်းထားတယ်အာဖြစ်မှပြရလေဟာဆူတောင်းဆူတောင်းနော်ဒါရွှေရုပ်တွေရွှေရုပ်ကိုရှိရလားအာရည်သားရှိရဆို။ဩရည်သားရှိတာရှိတာပဲလေငါကြိုက်တာကြိုက်တာပဲဘာဆိုင်လို့လေ။ဟုတ်ကြ။အဲ့ဆိုညာအဲ့ရွှေရုပ်ဆိုတဲ့တယောက်ကိုတကယ်ကြွေးနေရလား။ကြွေးုံနဲ့မကောက်ဘူးကွာ။ဒီထဲမှာရောက်နေ။ညာအချက်ဆိုတော့နားလေလို့လား။ရစ်ဆိုတော့ငါတိတ်နားမလဲ။ဒါပေမဲ့ဟာငါသူ့နဲ့မြဲတမ်းတွေ့နေစားလည်းတူပဲသွားလည်းတူပဲဒီအဲ့ဒါအချက်ပဲနေမှာပေါ့အဲ့ဆိုနင်ကဒီစားကိုတူပေးမှာပေါ့ဩတူပေးဖို့ရေးပါတယ်ဆိုဟာနင်ကလည်းတမျိုးရှေးရေးပါတယောက်တည်းရေးဟာတူပါဖြစ်သွားတယ်ဟာကဗျာရေးနေရောကြောင်းတော့တော့နေငါနဲ့ကြိတ်ခိုင်းနေတာ
လာတယ်ဗျာခွေလာငါလာဘာဖြစ်လို့ဟောตาခွေငါကျင်လို့ဟုတ်တယ်ตาခွေမှာလေရှောက်ခမဒီလိုမော်လေးရှောက်ခမယူသေးအသက်ရှိအိုက်ကြီးဟောဟောตาလေဟိုရောက်ခမယူသေးအသက်ရှိယောက်ကမရှိခိုးတော့မကျပြပြစုံလေးပြောဟိုယောက်ကမဆိုတင်ထားတော့တမျိုးကြီးဖြစ်တော့ရှိလားအဲ့ဘူးအဲ့ဒါနေလေငားရတယ်နာမပူဒီငားရတယ်ဟုတ်တယ်ငားရဆိုရင်တင်ញိုင်ကုန်းတို့ခြေလန်းကိုစီအဲ့ကောင်ရှိတင်ញိုင်ကုန်းတို့ခြေလန်းကိုစီကဖဲထိုင်တယ်ရိုက်တယ်ရှိပါလားမရှိဘူးခေါမရှိပြန်အမရှိဘူးကဲဟုတ်ပါပြီအဲ့ဆိုရင်ယောက်ခမအုပ်ကိုထုံးပြီဟုတ်လေယောက်ခမအုပ်ကိုတော့ထုံးပြီတော့တာမဟုတ်ပါနဲ့ဘယ်သူမှတော့ထုံးမမဲ့မသိဘူးအဲ့ဒီဟာလေဟိုဘလူဒိုင်တာရိုက်တယ်လည်းမသိဘူးမဝဲရသေးဘူးမဝဲရသေးဘူးမဝဲရဘူးလေရတယ်ဗျာခွေ90ဖွင့်ပြီးတော့ဘာမှလည်းမစုံပါလားဟာအသားပြောတဲ့ခွေကခုကမဝဲရသေးလို့ပြောကားအစ်စ်ဖြစ်ဖြစ်နေတော့ဒုက္ခเสียไอ้ข่าวไอ้เหี้ยพี่เปียงเนี่ยนี่ล่ะมาเนี่ยเอากูมองเห็นอ่ะบาบอกอ่ะแหละลูกโหมาดิเสียไอ้ข่าวสุดแล้วกะโอ้บายซูวางซูซูซูจะทันย้ายได้กะเสียไอ้ข่าวนะอ๋อมีนะเอาดิเสียชื่อๆดิขนาดนี้ล่ะเออเดี๋ยวเอาดิครับโอเคดีเว้ยอยู่มั้ยฮะโหตาน่ะไม่ดีเลยจ่อยRoca Choi Roca Choi Meye Lisa Shuyo Dengue Hombre Meye Lisa Meye Lisa Oh Chou Nye Nye Shuyo Di Ye No Shuyo Nye Dengue Nye Alu Vemma Tha Lai Cha Lai Mala Ho Ya Mala Cha Lai Mala လူကောင်လည်းမသိကွာစပင်ငါရှင်ရှင်နဲ့တောက်မကျိုးအော်မင်းကမကြောက်ဘူးများထင်နေလားရွှေရောက်ရှင်းတယ်တလောင်းဟုတ်လားဗီဖြစ်ပြောသမီးဟိုတခါလေးဒိုးဆိုင်ကိုလာသွားတဲ့ဇမင်ရှင်ရှင်နဲ့ကောင်လေးအေးအခုလာသွားတယ်လာပြန်ပြီလားအဲ့ဒီဟောက်ကအေးအခုလာပြီးတော့ခွေလာငှားတယ်ဟမ်ခွေလာငါတော့အဖေကလိမ့်စာမိတယ်။လိမ့်စာမိတော့တမီးနဲ့တငယ်ချင်းနဲ့နေသမောင်အဲ့ဒီကောင်နဲ့တမီးနဲ့ဘလို့တငယ်ချင်းဖြစ်။ဟာဘယ်ကတငယ်ချင်းရမှာလဲအဖေရဲ့။ तू ကတမီးအရင်တော့လောက်တဲ့ကုမ္ပဏီကကြီးကြပ်ရေးမှုပြုတ်။ကြီးကြပ်လို့ဘာလဲကြီးကြပ်။ဩဘေးကလည်းဟိုကြီးကြပ်ရေးမှုရာထူးကနေပြုတ်သွားတာပြောတာ။ဘာလို့ပြုတ်။အဲ့တော့ကွာဩ MDO ဆွဲထိုးလိုက်တယ်။တမီး။ MDO ဆွဲထိုးတာ။ तू ကအဲ့လိုပါသွားတယ်မလား။အာဘီဒီမှာတိုင်းရောင်းအဖေရပဲလေရှူပေါက်တယ်လို့ကြည့်နေပြီတနေကုန်တနေဒီကားတွေရထိုင်နိုင်ပြီးတော့ကြည့်နေရတာပဲဟောမိုင်ဆန်စကားမများနဲ့နော်ရော့ကာရော့ကာအများနဲ့တက်ကြွနေရမယ်လမ်းဆန့်နေရမယ်ဒါမျိုးတွေအားပြရမယ်ကွာမင်းလည်းရောက်ကြငါလည်းရောက်ကြမင်းလည်းရော့ကာငါလည်းရော့ကာဘာဖြစ်လဲဒါကြည့်လားရောက်ကြလည်းကြည့်လားဘာဖြစ်လဲမင်းရတယ်ကြည့်ကြည့်ကြည့်နော်အဲ့လိုကြည့်ရင်ကြည့်ရင်းနေပဲဒယ်ရီရဲ့နောက်ကောင်တနေ့တခြားပို့ပြီးကြည့်လာပြီမိုင်ဆန်ရော့ကာကြီးမှာ2မျိုးပဲရှိတယ်ဂန်ဒူးနဲ့နာဘူးလေမင်းကဂန်ဒူးလားဟာဒူးစရာလားနော်ရော့ကာရော့ကာဖိုက်တာတက်တူအပြည့်နဲ့ဒယ်ရီမှာသာမရှိတာသတိထားဟာမင်းကတော့ထင်သေးတာဟာငါမှလည်းရှိပါတော့ကွာဟောဒီမှာပါလေကြည်လားနေလားဒယ်ရီကြောင်ဘာဖြစ်နေကျမကြီးမကောင်းပုတ်ကြောင်ပုတ်ရရရကြာတိုက်ကန်အော်ဒယ်ရီကြားလေဗျာကြောင်လို့ပါလို့နဲ့ဦးကြောင်ကြားဆိုတာဒီရက်စားတာဖြစ်မယ်မဟုတ်ကွာဟိုထိုးတဲ့ကောင်မူတို့ထိုးတာမူတို့မူတို့ကြားစစ်ကြားစစ်အော်နေသားမမင်းကဖယ်သားမ
ခွေးသွားရမလို့လည်းကခွေးဆိုင်မှာဟွန်းဒီဆိုင်ကကျွန်တော်ကောင်မလေးခွေးဆိုင်မှာလာအဲ့ဒီခွေးလေးကိုဟော်ဒီစာလေးကိုဟော်ဒီလိုလေးထည့်ပြီးတော့ပေးလိုက်ရင် disquieting ဟာ disquieting idea ဒါမျိုးကြတော့မင်းကစီအကြံဉာဏ်မတောင်းတော့ဘူးမလို့တော့မလို့တော့ဆုံးပြလိုက်တာဒါပဲโอเคဗျာအောင်မြင်ပါသေးဗျာအောင်မြင်ပါသေးနော်ပါစက်ကြီးစက်ကြီးကြည့်မဟိုမှာလည်းကြာကြာလေးနေပြီဟိုမှာဖိငုတ်哦哈哦他們殺到進去嘛了什麼let's see你請假了哇都到我爺都嘛你當數沒過快爺တို့ဒီဒီငါကားလေးဘလို့လို့တကယ်ဥတီချပါလားတကယ်ဟာတိုင်းရင်သားစီလုံးညီညွတ်မှုပြုတ်ခွဲရေတို့ရေကားလေးမဟုတ်ဟာဘာမှအားကြီးဟာဟာပုကောတော့ disquiet နေဖြစ်ပြီဟာဟာ disquiet နေဖြစ်ပြီငါကွေဟိုပါသွားပြီဟာချီရှင်းလားပြန်ပြီလားအော်ရွှေရဲ့အခွေလားတာလေတော်သေးတာဗောကျမရှင်မသွားပြီအောင်ထင်တာဟာရွှေရောပါလေကို့ဆိုရင်ဘယ်တော့မှအကောင်းပြောရှင်းအောင်အကောင်းပြောစရာရှိလို့လားကို့ဘာမှလုပ်မလို့လေမလုပ်လို့လေဟာလာရှင်းကုမ္ပဏီကနေဘာကြောင့်အလုပ်ပြုတ်သွားလဲရှင်းသိတယ်မလားရွှေရောပါလေဟိုအဲ့ဒါတော့ကိုမ MD ကိုမမြင်ဘူးလားအဲ့ဒါကြောင့်ထိုးမိတာပါအဲ့ဒါပဲကျမပြောချင်တာလေအဲ့ဒါပဲကိုလုတ်တဲ့ကုမ္ပဏီကကိုရဲ့ MD ဘယ်သူလဲဆိုတာတော့မသိဘူးဆိုကြတဲ့ရှင်းလို့ရကိုရှင်းပြန်စမ်းစားလေ။ကဲပါရှိရယ်။ဟိုအဲ့ကိစ္စတွေမပြောပါနဲ့တော့နော်။အခွေဘိုးဘယ်လောက်ကြတယ်။အဲ့ဒါပဲ။ခွေရတရက်ကို300။ငါးရက်ဆို1500။1500ပေးမယ်ပေးမယ်1500အပြည့်ပေးမယ်။ဒီမှာပတ်စံကိုပြောနေရ။ဟောဟိုကိုလည်းပတ်စံကိုပြောတာပါပဲ။ဒီမှာကိုကြော်စင်။ကျမမှချက်သူရှိပါတယ်ဆိုမှရှင်းမလို့ဖြစ်နေရတယ်။哦學友耶我哥啊學友會吃你啦哩啊不如弄我嘛咯我畢了培養好嘞嘛咯嘛讀大納တော့ဆိုတာအဲ့ဒါ तू 냐大妹啊ပဲပါတာ तू 냐ရေးစားဆိုတော့မပါဘူး學友耶ရှင်းဆွတ်ကြီးပါလားကဲကျမရှင်းကိုလက်ခံလိုက်ပြီထားကျမချစ်သူကျမဘယ်နှတော့ထားရမှာလဲနှစ်ယောက်ထားလိုက်ဟာဖြစ်တယ်မဟုတ်ဘူးဟိုနှစ်ယောက်တည်းကကိုစိတ်ရဲ့စိတ်ကြိုက်တယောက်ကိုရွှေးလိုက်ဒါကိုပြောတာပါဟိုလို့ပါ學友耶เนาะကိုပြန်ချစ်ပါဟိုပြန်လာချက်ကြည့်လိုက်ပါအစင်မပြေနှစ်ဆပြန်ရောင်းမယ်။ကျမရှင့်ကိုမကြိုက်တဲ့အချက်တွေအဲ့ရှင့်ပါဇက်ကလမ်းဖရဲစကားတွေထွက်လို့ကိုမကြိုက်တာ။ဒါတော့ရှိရယ်။ဟိုကိုကဒီလိုပြောတာအချင်းဖြစ်နေလို့ပါ။ကိုရဲ့ country style ကအဲ့လိုပဲနေ။အဲ့ style လည်းမကြိုက်ဘူး။ကျမကျမရှင့်ကိုရှင်းရှင်းပဲပြောမယ်။ရှင်ကျမနဲ့ခင်ခင်မင်မင်ရင်းရင်းနှီးနှီးဆက်ဆံခြင်းနေဆိုလို့ရှိရင်ရှင့်ရဲ့ style ရှင့်အရင်ပြ။ချက်နိုင်လို့ရှိရင်အဲ့သပင်ကညှက်ပလိုက်။အေးကတုံးမှာတုံးလိုက်မယ်ဆိုရင်လေကျမရှင့်ပြန်ပြီးစဉ်းစားပေးမယ်။ဘာပြောလဲ။ကတော့မတော့ပါမယ်ဟာသူ့စပင်းထိပါတာကြောက်ကောင်းတယ်အဲ့လိုပြောလိုက်မှမှန်မှာစားရစားခင်တော့ငါအခွေအဲ့ဒါလိုလိုနဲ့လူလေကြပြီးထားပေးသွားပြီထကြည့်ရတော့ရေးတာလိုနေစား။နမေလေးကကပြာဆန်းတယ်လို့မင်းရဲ့အပြုံးလေးတွေကလည်းမဟာဆန်ပါတယ်မင်းကလေးရေ။ဘယ်အချိန်ကြည့်ကြည့်လူကိုမယိုးမယွာဖြစ်စေတဲ့မင်းရဲ့ရင်အစုံနှမွာနဲ့တင်ပစုံလွှာဟာရင်ခုန်စရာအချက်တွေကတခုပေါ့။ငါရမ်းလိုက်တာ။ကတိတန်းနဲ့ခြေလန်းလိုက်ရင်ရေအဖျန်းမှာကတ်သွားတဲ့ body structure ကလည်းငါအတွက်တော့စိတ်ကြွယူသွစေပြတရားပါပဲ။ဒီနေ့တော့များသွားပြီ။ပန်းမပန်ပေမဲ့နန်းဆန်နေတဲ့ချစ်သူလေးကိုရိုးရိုးလေးပဲပြောချင်တယ်။ယူရတော့မယ်ရွှေရုပ်လွှာရည်။အရင်သားအစားကလေးအခြေပုံကမျိုးငါ့ဆိုင်အခွေလည်းမဟုတ်ဘူး
စမိရှာဘာဖြစ်ဩဒီမှာလေးဟိုသဘင်ရှင်တဲ့အကောင်လေးခွေငါးဝါပြီးတော့လာပြန်အပ်တာသမီးဆန်အောင်ခွေလည်းမဟုတ်ဘာခွေယူလည်းမသိကျန်တာဖြစ်ခဏဒီစားထဲမှာတော့ပြူးကြည့်လိုက်ဟုတ်ခင်ခင်မမရင်းရင်းနေနေဆက်ဆန်းခြင်းနေဆိုလို့ရှိရင်ရှင်းရဲ့စတိုင်ရှင်အရင်ပြဖြစ်နိုင်လို့ရှိရင်အဲ့ဒီပြင်မှာညှက်ပလိုက်ကတုံးမှာတုံးလိုက်မယ်ဆိုရင်လေကျမရှင်းပြန်ပြီးစမ်းဟဲ့ဟောကြဟိနေတော့ဒီကရုံးပြသွားဟုတ်တယ်ငါကရုံးတုံးလိုက်ပြီလူရှူလေးကငါ့ကိုကရုံးတုံးရင်အဖြစ်ပြမယ်ဆိုတော့အတုံးလိုက်တာဟမ်ရှူကနေ့ကိုကရုံးတုံးရင်ဖြစ်ပြမယ်ဟုတ်တယ်ဩနေလာနဲ့တော့ပဲငါနေ့ကိုစားပေးမလို့ဟမ်နေ့ကိုစားပေးမလို့ဟုတ်တယ်ဒီစားကိုနေလာမှနေနေငါနဲ့အတူတူဖတ်မယ်ဆိုပြီးငါရည်ရွယ်ထားတာဟမ်နေ့ကဘလို့ကြီးလဲဟိုငါ့ကိုစားပေးမယ်ပြောငါလာမတူတူဖုတ်ဆက်မယ်ဆိုတော့အပါစာမလို့လေအဲအယူထားမနေနဲ့နော်ဒီစာကငါ့ကိုရွှေဥပေးတာလားနင့်ကိုရွှေဥပေးတာလားငါဘာလို့ရမှာလဲဟုတ်တယ်ကဖြစ်နိုင်လေငါဒီစာလေးကိုချီရလက်ရမပြည့်ဘူးဒီတိုင်းလေးပဲငါတိတ်နိုင်တာမင်းကအဲ့စာကိုချီရလက်ရမပြည့်တိတ်နိုင်မယ်ဆိုတော့အထက်မှာပါရတာလည်းမင်းပဲသိပါတော့မလဲအဲ့ဒါကြောင့်ပြောတာဗောဒီထဲမှာပါတဲ့စာကငါမဖက်ရဲလို့ဟာငါတော့ဖျက်ပါတော့တို့ပါဟာကိုကြီးပါနော်အော်နင်းရလဲမလို့ပါလို့ဖျက်ပြစမ်းပါရော့နင်းရလဲပို့ပို့လို့လဲဘာဖြစ်လို့လဲကြီးပြီလို့ပါအကုန်လုံးလဲကြီးကုန်ပို့နေနဲ့ကြော်စင်တန်းထိုက်ရာသေချင်းစိုးဟမ်ဘာဘာပြောတာမသိဘူးလေသူရေးထားတယ်နင်ဖျက်ပြဆိုလို့ငါဖျက်ပြတယ်ဟောကဲကဲစပါစပါအော်မွေပွေးကတ်ရောက်တော့မှအောက်တန်းစာတန်းတရေဟောပေအတေဂလေးကချီဟောနေ့ဟာဘလို့လဲဟာငါလည်းမသိဘူးလေဒီမှာသူရေးရတာ哦ခါငါဆက်ပြပါ။လာမယ့်ဖေဖော်ဝါရီ14ရက်နေ့မှာတဲ့နေ့ကိုဖြည့်ပေးမယ်တဲ့ဖြည့်ပေးမယ်ဟမ်ညောစင်ကျွန်းထဲမှာစောင့်နေတဲ့ရွှေရုပ်လွှာဟောဖြည့်ပေးမယ်လေပြောသေးတယ်အပေါ်မှာရေးရတဲ့ဟာကဘာတွေတော့မသိဘူးလေနေ့ရဲ့ဘွဲ့နေမှာပေါ့အာဘာဖြစ်ပြပါငါ့ကိုအဖြစ်ပေးမယ်ဆိုတော့ပါတယ်ဒါအချင်းကြီးကောင်းလားအချင်းကြီးကောင်းလည်းလုံးမနေနဲ့ဒီပေါ်မှာရေးထားတဲ့ပွဲတွေကလေရင်းတို့အချင်းကြီးတစ်စမ်းမှမကောင်းဟာဘာလို့မကောင်းအောင်ပါလဲငါ့ကိုအဖြစ်ပေးမယ့်ရက်ကိုလည်းကြည့်လိုက်အောင်နော် February 14ရက်နေ့အဲ့နေ့ကချစ်သူများနေ့အေးငါ့ကိုချစ်တယ်လို့သာအဖြစ်မပေးဘူးဆိုရင်တခြားနေ့မှာပေးမှာပေါ့မဟုတ်ဘူးလားပို့ကြပို့ကြနေရတော့လေပိုးဖလံမျိုးမျိုးတော်တော်ဖြစ်တယ်ကိုမချစ်တဲ့မိန်းမတယောက်ကိုဘာလို့လောင်ဖြစ်နေရလဲ။အမေဘာဖြစ်လဲပြန်မချစ်ရမှာလဲ။နော်။ငါ့ကိုပေးတဲ့စာအုပ်ကိုပဲကြည့်လိုက်အောင်။ပန်းရောင်လေး။ပန်းရောင်ဆိုတာနင်သိလား။အဲ့ဒါအချစ်ရဲ့တင်ဂီတာ။ဒေချာနေပါပြီ။ဒေချာနေပါပြီ။ရှင်ယုံငါ့ကိုပြန်ချစ်တော့မယ်ဆိုတာ။ဒေချာတော့လောက်ကိုရှိနေ။ရှင်ယုံကြားလိုက်တော့ဟွာရှူရောက်လာပြီလားကိုကတော့လေပန်းညံစားဖို့နေရဒီမှာစောင့်နေတာဟုတ်လားဘာဖြစ်လို့စောင့်နေလဲဩရှူရဲ့ရှူပဲကိုဒီနေ့ဖြည့်ပေးမယ်ဆိုအားကြောင့်မစောင့်နေတာရှင်ကအဖြစ်ကိုသိလို့ခြင်းနေပေါ့လေဩလူကျင်တော်ဖို့ရှူရဲ့ဟောဒီလောကကြီးထဲမှာလေကိုလူကျင်ဆုံးအရာကိုပြောပါဆိုလို့ရှင်အဲ့ဒါရှူစီအဖြစ်
ก็ไม่รีอาสวยเช่นใต้ลูจันนี่แหละพี่จะมาไปอ่ะอ๋อวันนั้นอะไรดาชิโยเยหลุบย่อมาไม่ดีกูรอชิเยงั้นสิเลยคณะไม่ทับชิโยทีนี้อ่ะดิพลันนายดีสุดก็ปั้นจันเนี่ยมาลูรีมะเด้ติดต่อมาล่ะชิไม่มาไม่อยู่ละล่ะเว้ยเปียวอืมชิโยเลียแหละซึบเว้ยแกอะแล้วเนาะเปียวเมียเลยไม่ไม่ไม่เข้าไปล่ะแกไม่บี ฮะจริงจังเหรอบ่รู้มีขุดเนี่ยซาไปว่ะบ่รู้เลยชื่อเยอะโอ้กูยินเนี่ยคณะจะโดดเต้นซาไปแล้วยีด่าดิบ่รู้เลยเอ้ยอะสวยบ่รู้อควยเหมียวลาเปลี่ยนอะตัวดิอะโลอควยเหมียวชิ่นเนี่ยมาเว้ยเปียเอามุมๆไอ้อควยกิซาชิ่นเนี่ยมั้ยโอ้ไอ้อควยเลยโอ้กูจี้ได้อควยหมอบ่เนาะไอ้อะอภีรอกาจี้ได้อควยชิ่นเผ่จี้ได้อควยฮะโหดๆๆอ๋ออภีเนี่ยตาไล่เลยไล่เลยไอ้นอกตะคาสุจี้ท่านน่ะเลยอ๋อชื่อเยอะโหอภีแ
Cheo. Tong. Main la phone ne tu ba ne patan ma au kwa. Heo. Main ba saka byo wa le. Ha lu saka byo le. Main yo ba saka byo. Min ma saka byo wa le. Ke ba ku ye. Dilo lan de ye myo ne phat bi saka byo ma ne ne chain kou. Heo. Min thame wa au sa da. Eh, nga thame wa au sa bi myo pagan la sei kai me. Ha, om ma la da ma. Ta ma. Ta ta ma chit tu no. Shin la phya ne yang thi wo ma chou sa ne. Eh, naw ta kha so shin ai than na. Ha ku twa me. เสียสละจ๋าชวยยุ่ยเสียสละจ๋างาโอผีไปเมย์สุบิแล้วญาขอเลยบลันไดนี่มางาโอตุ้ยผู้เฉิงน่ะตุ้ยเบ้เนี่ยช่อเลยเนี่ยงาโอลั้นจုံป้าวนย้ายผู้อ่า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 เป้าหอดอ่ะเยตะเมียวอยู่อ่าเวลาห่อมาเลยดิเย ไม่ซ่าบ่ได้คันซ้าเนี่ยล่ะเดดิเฮ้ยไม่ซ่าบ่ได้คันซ้าเนี่ยล่ะตั๊วซ่าบ่บ่ได้คันซ้าเนี่ยแกบ่เดดิเฮ้ยถ้าซะเตียเอาเทไปคันซ้าไม่ได้เดดิว่าเดดิโหก้านี่ตั๊วจีซ่าบ่ครับบ่กูอ่ะมีเป็ดนี่โหลงาเลยไม่คันซ้าหน่อยโหลไม่สิยောက်ล่ะล่ะฮะเอ๋บ่บ่คันซ้าหน่อยล่ะเดดิตาบ่จีเนาะอะหลุบ่รู้เนี่ยหมอกเลยโหไม่ซ่ามาต่วยรอบาดิมะผิดนี่แล้วโหลซู้ยิมโหลลาล่ะ ตาเตกวยนี่ล่ะเดดี้ฮะไม่ซ่าเลยกวยไล่เดี๋ยวเตียขะท้าขะละเอากวยนี่ล่ะเว้ยเมียเตกวยล่ะเลยกระเป๋ามาสั่นมาอูกว่าบะมาแล้วพี่อ่ะบะมาแล้วอิ่อะถ้ามาเตกวยล่ะเดดี้อ่ะแล้วพี่อ่ะอะตุ๋ยม้านี่เตกวยนี่จะปုံซันกวยนี้ผิดนี่พี่ตาแกนรีสไตล์เนี่ยเตกวยนี่ล่ะเดดี้เอ้อหุบป่ะกันรีสไตล์เนี่ยเดดี้รู้บ่วะตาอัญญานี่บาเลยไปซ่ำมาอูกุญีบ่าวเดดี้เอ้จ้างๆไอเดียอ่ะ ก็มีขนาดนี้นะเนี่ยเด็ดนะซินซาไล่มั้ยเอ้ห่อพี่ตุ๊ยม้ากันเนี่ยมาตู่เด้ลัดซัดเด้นิยูนิยูไอเดียไปมั้ยติเล่นไปมั้ยติเล่นไปมั้ยดูไล่ไม่ซ่านเนี่ยอยู่รอไอ้แยกกูก้วยเปี้ยนเนี่ยมูไล่กว่าปี้ดาเนี่ยกอมมาเล่ไอ้ชูตั้วแล้วกวนหาไอ้ตินเนี่ยลุบอย่างยวยนี่บาเด้ก้วยนี่บาไอ้ตั้วลุบอย่างไล่บ่เจียเนี่ยเลยเปียไอ้นี่อ่ะตุ๊ยม้านี่ลุบนี่จ้าถ้าไม่ตู่ไม่ซ่านล้นว่าไม่ตู่
ี้ก็ต้องไล่ซะมาไม่ซะเลยอืมเตยนี่ก็ก้าวมาดิだแม้ตายังไม่ตอดะอ่ะลุบยามีกว่ารกกะลุบเนี่ยยังไม่ตอดตับปูละฮ่าวี้เลยกว่าต้งเนี่ยเป้งเนี่ยกว่าเดี๋ยวมางาตั้วมั้ยมึงตะแกรู้ไม่ตอดตับปูซื่อกว่าดูลุบโหบาเลยโหแช่เนี่ยเนาะกูก็กูแล้วเนี่ยย่อละเออตะคู่ย่อละด่าอ่ะเย่กาลาปอกว่ะฮ่าๆอ๋อเย่ยาวขึ้นตัวพี่เย่ยาวนี่ขึ้นตัวพี่อะดาเนี่ยต้องชะละกันแต่เลยมึงไอ้มีดีนี้เนี่ยอยู่ละแกโอเคလူကြောက်လေတရီရဲ့အကျဉ်းညာမစိုးဘူးလေဒါကောတရီအဲ့ဒီအကျဉ်းညာအတိုင်းတုံးချလိုက်လှုပ်လိုက်လှုပ်လိုက်နောက်မဆုံးလဲလုံးရောလုံးရမယ်နော်လုံးမယ်ရော့ကာတို့နီးတွေတုံးရမယ်မရရအောင်ယူရမယ်ယူမယ်ဒီမှာပိုင်ဆိုင်ကုံကုံပြောလိုက်တယ်နော်တက်ရှော်သွားပြီတေသွားပြီဆိုတော့ပူစေးတော့ကလုံးဝဖြစ်တယ်တက်ကိုလုံးဝခေါင်းထဲဖယ်ထားလိုက်โอเคရှေ့ဆက်ရှော်ရမယ်မရရအောင်အဲ့ဒီကောင်မလို့ရအောင်ယူရမယ်ဟုတ်ပြီအဲ့ကောင်မလို့ရပြီဆိုတာနဲ့တရီရဲ့အုတ်ကူလေးပါနှစ်ယောက်သားလာပြီတဲ့တော်တော့โอเคသွားပြီဆိုတဲ့ကိုလာပြီး respect ပေးလိုက်တမလွန်ဝိုင်းဟောလို့စောက်ကြည့်နေဟာโอเคစိတ်ကြဒဲဒီတည်သွားရင်တော့မှတလုံးဝဝမ်းနေမှာမဟုတ်ဘူးတက်ကောင်မလေးကိုမရရအောင်တဆက်လိုက်မယ်ဟုတ်ပြီလားဟာအဲ့တလို့ကျင်တာ rocker ဆိုတာအဲ့ဒါဒါပဲဒါပဲ rock ဆိုတာဒါပဲဒါပဲอ
ေယုတ်ရေလာပြီနော်သမီးဟိုဘာမှာတော့မူဘီလာရမ်းတာလားမသိဘူးနော်ဒီကောင်ပြဿနာမပေးသေးဘူးလားမသိဖေဖေသွားပုံနေတယ်ကြည့်ရှင်မလားမလီမလောက်ပါနဲ့သမီးရေငါသွားပုံနေလို့မဖြစ်ဘူးနေမလိုက်ခဲအမလေးဒနာစီကျိုးပဲပုံမယ်လာပါသမီးရေလာပါဟဲ့ပါရဲ့ဝါရဲကိစ္စကိုရှင်းမယ်။ရွေရုပ်ရေရွေရုပ်ရွေရုပ်ရေမင်းတည့်ရဆက်တယ်ကွာငါမတော်ဒီမင်းနဲ့တွေ့မှာရှင်းဆိုတော့ဟိုနားလေလာတာရွေရုပ်ဖြစ်နေကွာရှင်းတယ်လို့ပြောမိတာဟုတ်။အောက်ရိုက်ထလိုက်တယ်ဟမ်ဘာပြောပါသွားရလဲ။မင်းပြောတော့ကရုံးတုံးရင်ပြေးမဲ့ဆိုအခုတုံးပြီလေဒီမှာကရုံးလာနေပြီ။အေးငါ့ကိုသပင်လဲဆိုအရှင်လဲဆိုတော့မလုံးနဲ့တော့။ကျေရုပ်ထွက်ခဲ့။ဒီကိစ္စအပြေထွက်စမှာဖြစ်တယ်။အေးမဆိုင်တဲ့ကောင်ထွက်လာတာနဲ့တော့တခါတည်းခုံးဆက်ခြင်းမှာเอ้ยถั่วลาแกเนาะเอ้ยมลาลูกอ่ะไอ้ยศน่ะมีอยู่มาเนาะไอ้ย่ามาเปลี่ยนเปลาะเนี่ยเอ้ยซวยไม่ชี้ให้เมงกองมาขอแกลาช่วยยศถั่วแกกูเกษามูตัวชินเลยมาเฟซใส่ให้มาเปลี่ยนตัวมาเว้ยตะมีชินมั้ยไอ้ดิไอ้ไอ้กอช่วยยศเอ้ยช่วยยศถั่วลาတော့ดิရှင်ဘာဖြစ်နေလဲ။ဒါကျမရက်ွက်နော်။ကျမအော်လိုက်တာနဲ့ရှင်ကတုံးဘာဖြစ်သွားမယ်ထင်လဲ။ဟမ်။အဲအဲ့လိုဖြစ်သွားနိုင်လား။အော်ရွှေရွှေရဲ့ကိုအဖြေပေးတော့ကွာနော်။ရွှေရွှေရဲ့ကိုကတုံးတော့ဖြေပေးမယ်ဆိုနော်။အဲ့ကြောင့်မတုံးလာလေအခုဖြေပေးတော့နော်။အဲ့တော့ကလေကျမရှင်မတုံးလာဘူးထင်လို့ပြပြရောပြောလိုက်တာ။ဟာ။အဲ့လိုလိုမရဘူးလေ။ဒီမှာကတုံးကတကယ်ဖြစ်နေပြီ။ရွှေရုံနော်။သပင်လဲဆုံးအချစ်လဲဆုံးတော့မလုံးနဲ့။ဖြစ်ပြီဝါမျိုးတော့ဖြစ်ပြီရှင်အဲ့လိုမူဘီစိုက်ရမ်းနေမှာဆိုတော့ကျွန်မစဉ်းစားမပေးနိုင်ဘူးဟာချွေးရဟောမမဘူးလေတကယ်မူတော့မဘူးလေဟိုဒါဟိုရှက်နဲ့ကိုကကူလာနဲ့ရောထားတာချွေးရဟောတော်ပြန်ပြီကွာဒီစကားလည်းမအောင်မြင်ပြန်ဘူးချွေးမဒီကိစ္စကိုပြက်ပြက်တသားကိုလုံးမအောင်ရမှာဒီမဲ့ဟိုတော့你把小龙那边拿来。他比如嘞啊，俺俺小月就养猪咋了？他比如嘞。你们那样都亏三心嘛？而且莫会打到两年数。啊，木了的给木了木包啊！哥啊，姑了那些年交不了，哎呀，木匠我少了。他这里也表嘞呀？哎，你那路门里的啊，那在哪里的嘞？哦，姑家那都带的乖，也得木你路线，哎呀，姑别在哪里了，别去里面。ชัวร์อ่ะเฮ้เนนตั้วลุเตะปုံซันอ่ะดิตะนาขันในปုံซันเนี่ยไม่ถูกทะเหมียได้ติโลผิดอ่ะติล่ะไม่ต่อยท่องได้ยอกมั้ยเอลุผิดตัวล่ะผิดตัวแหละดิฮะโอ้เออซุนโดกออกไปอ่ะงาตู้เยชิโอยอมบลูลงออกมั้ยเนี่ยเนาะเมนลิ้งจินซอปูติมาวะงอกอัจฉะไปบ่าวว่ะลุบ่าพูดจ้ะเมนตู้ตะเกลูจินเนี่ยล่ะอ๋อโลจินน่ะบ่ฮะโลจินน่ะมันแน่นๆอ่อนตัดนี่ล่ะตู้ชิโอไม่อ่ะยอเนติดตามมาหมดล่ะเตมาเตมาไอ้บ่เลยเนี่ยตังค์เงินเนี่ยซินซ้าสรแล้วงาซินซ้าไปอ่ะบ่ทีนี้เนี่ยงาပြောสรตะเกลงอ่ะอ๋อเนี่ยแหละอิ่มมีมั้ยสรงาตะเกลงมาบ่ฮะก็มีอ่ะสรงาเดี๋ยวจะมีเนี่ยชวยยุลัวเนี่ยอภิโอเปลี่ยนเมซ้วยจริงออกซ้อมพี่รอโตลายึกไห้ละฮะตู้ผิวเปลี่ยนเมซ้วยอ่ะมั้ยဟာအဲ့ငါတို့ကရောက်မှာဗောနေရလေနေရလေတကယ်ဆန်းလိုက်တာမဟုတ်ဘူးလေဟာနေရှိမှာရှိတယ်ဆိုပြီးတော့သူ့အဲ့လိုပြောလိုက်ဟာအာပြီးတော့သူပြန်လာရရမယ့်ပမာဏကနင့်အတွက်အာဘွားတစ်ချက်လို့ပြောလိုက်ဒီမှလည်းသိလားမင်းကလေးတွေကသူ့မိဘတွေနဲ့ပတ်သက်လာရင်ဟိုကိုယ့်ကိုစီစစ်ကြတယ်ဟာအာဘွားတစ်ချက်ပဲလေဒီပြောတာမှန်နေရရွှေရိုးကသူ့ရဲ့ဘီကိုရမ်းအောင်ချက်တာပြီးတော့အာဘွားတစ်ချက်လောက်နေလဲငါထောင်မကြလောက်ဘူးနေချင်မစိုးငါလုံပြီလုံးတော့လုံးပါဖို့ကြောဖို့ကြောဒါနဲ့ငါ့ကိုပြက်မချစ်တဲ့အတွက်ရှော့ကြီးပဲငါတက်ခင်မှတ်မယ်ဆိုရင်တော့ရှေးရောက်လာညော့တေးအောင်မုန်းသွားပါမယ်
နင်အနမ်းမဲ့ခံရမလားအားပဲရိုက်ခံကြည့်ရသေးလား Our God is about to be ခိုင်ရှောက်လို့ညီမလေးညီမလေးညီမလေးကိုကတော့လဲလူကြောက်စားပေးခိုင်းလိုက်ကတော့လဲလူဟုတ်ကဲ့အော်ချစ်လူပဲရှင်ရွှေရုပ်မင်းဖေကိုစီကန်းသွားတဲ့လမ်းမှာပြီးပြန်ပြီးဆွဲထားတယ်မင်းကြီးစားပါခေါ်ပြီးအဘွားတစ်ချက်နဲ့လာရွေးပါရေးရီပါရီခေါ်လာမယ်ဆိုရင်တော့မင်းဖေရဲ့အတွက်ကိုအားမခံဘူးလေစာရဗီယာနဲ့အောက်မှာရေးထားတဲ့လိပ်စာအတိုင်းချက်ချင်းလိုက်လာခဲ့ပုံကြော်စင်တန်းထိုက်တော့ရုပ်မှာပဲဖြစ်တယ်ชื่อไอ้ตับเนี่ยอ๋อปงจ่อเซนตั้นไถ่ไปซุมาเว้ยโหบลูลงจ๋ามาเลยไอ้กิซ่าอ๋อบลูลงอ่ะแม้ไอ้กองเย้เลยตาแอปล่ะเย้โหขอยมาเป้ๆอัตตกูอันเนี่ยไปเหมือนโหลเปล่าล่ะหรือว่าเลยกูอ่ะเป้ๆตีเซยจินโหลล่ะเอ๊ะพาเป็ดเลยอะมุ้งม้าตัวลูกเย้แลมาอูซื่อยังบลูลงมะเลยลูกบลูลงอ่ะมะเลยบลูลงมะเลยว่าเลยชื่อโหตูเปล่าได้ไอ้ไตแม้ไล่ย้อไล่อ่ะมะล่ะไล่ย้อมั้ยชื่อเยกูก็เลยเนี่ยแล้วซึนซะไปว่ะกูอ่ะแหละกูเอาลูกก็တော့ตะบ้อราจี้อ่ะมาบ่ทีมาเป้ๆอัตแน่ใส่ลงชิงชวยเอาลูกก็တော့ยิงอ่ะมาเว้ยลิพี่รอชวยออกมาตะชายื้อเฉยเสียแล้วแลไม่ชื่ออ่ะแล้วส่วนเนี่ยกูมาไล่มาเนาะอ่ะไล่เข้ามาบ่กูแล้วสู้ตั้วจ๋าเลยนอกจ๋าลงไม่ผิดหรอกเนาะจิมาตะมาพี่มาแล้วกูจะเจนหลบไปရှင်တော်ရုံးมาတယ်လူပဲရှင်ကိစ္စကိုကျမနဲ့တည့်ရှင်းมาလားဘာကိစ္စအဖေကိုဆွဲထည့်ရလဲဟင်းဟဲ့တပန်ရဲလိုက်လားမင်းငါအကြောင်းသိရတော့ဟဲ့မင်းလည်းငါဘာကောင်းဆိုသိရနော်နေကိုကိုခွေးယူနဲ့ဖတ်မကိုက်ကိုလမ်းမှာမှားလားလေသူကကြိုက်ချင်ကြိုက်ဟောင်းချင်ဟောင်းမလေးစေရှင်ရုပ်ကိုချစ်တယ်ဆိုလို့ရှင်ရှင်ရုပ်စကားကိုနားထောင်ကောင်းချေကိုသူနဲ့ဖတ်မကြိုက်တော့ဟာအမမလေးကိုသူနဲ့ဖတ်ပြီးကြမ်းမဖြစ်တော့ဟမ်ကဲဘာလို့ကြမှာလဲဟမ်ကြားတယ်ကွာကဲပါကျမရှင်တောင်းဆိုရတဲ့အတိုင်းကျမရှင်ကိုနမ်းမယ်ကြိုက်ဒါမဲ့နမ်းတဲ့နေရာမှာစီကံကြနှစ်ခုရှိတယ်နော်အဲ့တစ်ခုကရှုပ်ကိုနမ်းရင်အသက်အောင်လို့မနိုင်ရဘူးစိတ်ကြီးကနေဥလိုက်အသေးလိုက်အလိုအားရပါရငုပြီးနဲ့နမ်းအဲ့နမနေ့ချက်ရွှေကိုနမ်းနေတဲ့ချိန်မှာဟိုကောမင်းမျက်လုံးမှိတ်ပြီးတော့မနေရဘူးနော်မျက်လုံးဖွင့်ပြီးတော့မင်းကြည့်နေရမယ်ဒါပဲအေးမျက်လုံးကမှိတ်လို့တော့နှစ်ခါထက်နမ်းရမယ်ပထမတစ်ချက်ကိုကျမလိုက်ရောပြီးလို့ရတယ်ဒုတိယတစ်ချက်ကတော့ရှင်တက်တက်ရုံမှာလားဟာရွှေကိုပိုက်တဲ့ချိန်တော့ကလည်းဒီကောင်ရသာခံပြီးကြည့်နေတာအုပ်ရှိုးနမ်းတဲ့ချိန်မှာလည်းဟိုကောမေရလာခမကြီးဟုတ်ပြီလားကြကြတယ်ဘာလို့မှလဲကိုကျိတ်နေလိုက်တော့ငယ်လာဟာကောင်းနေကျမရှင်းတောင်းဆိုကြကိုကျမလိုက်ရောပြီကျမပြန်มาလေရှင်းပြီအိမ်မှာရှိမှာဗောဟာ哦ဟုတ်ဒီလိုရှိရွေးလို့ရှိရုပ်ပဲလေအာစီကံသွားတော့ကိုတွေးလိုက်တယ်ပြီးတော့အဲစီကံမှာကြာမဲဆိုလို့သိတယ်အဲ့ဒါကြောင့်အခုလိုတမင်ကိုင်စင်လိုက်တာရှင်းတော့မရိုင်းရလို့ပဲဟာဟာဒါကြောင့်လည်းဘာထားလဲပြောမသိဘူးလေကဘယ်သူလို့တော့မသိရဟောအမလေးသိပြီဟာရှင်းရွေးကိုတောင်းမှာမနော်ကိုရှင်းပြပါဟာတော်ပြီမလေးအာသိပြီသိပြီအမလေးပူထူနေရပဲဟာမလေးသိပါပြီခိုးကြဟာနေကိုခုလိုမြင်ရတော့လဲတကယ်စိတ်မကောင်းပါဘူးဟာတကယ်တော့ဒါရငါ့အဖြစ်တွေပါဟာနေတောင်းမှာမလားဩနားရဲကြားရဲဟာနေဘာလာပြီးတောင်းမှာနေတာလေပြောမှာဆက်စရာကြီးမင်းလေးတယောက်နေနဲ့ပြောရတာလည်းခက်တယ်။ဒါမဲ့နင်းတို့ကပြောပြမယ်နော်။ဟာနေ哦ဟိုးရင်ကချစ်နေခဲ့တာ။ဟမ်?
ဟုတ်တယ်လေ။နေကငါအချစ်ကိုအတိမတ်မပြုပဲရှေးအောင်မှရှေးအောင်ဖြစ်နေတော့ဟိုနင့်ကိုရှေးအောင်မောင်းအောင်ဆိုပြီးတမင်ပြောလိုက်တာ။ဟောရစလိုက်တာပွင့်မြူရဲ့။နင်ကလေဟာငါနင့်ကိုတကယ်တောက်လို့ပဲခင်လို့ရတာ။ဒီမှာအချစ်ဆိုတာလေဘသူ့အချစ်ရမယ်ဘသူ့ကိုမချစ်ရဘူးဆိုပြီးကန့်တတ်ထားတာမဟုတ်ဘူး။အချစ်ကမိုးနဲ့တူတယ်နော်။ဘယ်နေရာကိုရောပါဘယ်အချင်းရောပါဆိုပြီးကန့်တတ်ထားလို့ရ
ပါဆက်လောက်အောင်မှာလဲဟိုနင်းရှေးရောက်လာခြင်းနဲ့အောင်တောင်းမှန်လိုက်ပေါ့လိုရင်ငါမလိုက်တောင်းမှန်ပဲမယ်လေအေးဘောပယ်တက်နိုင်မှာမလဲဒီချင်းရောက်မှာတော့တောင်းမှန်ရုံပဲရှိတော့တာပေါ့ရှင်မာရောပြန်ပြီလေဟိုရွှေကိုလာပြီတော့ဒီမှာကိုကြော်စီရှင်ကျမဘာမှတောင်းပန်စရာမလိုရှင်နဲ့ကျမပတ်သက်စရာလည်းအကြောင်းမရှိတော့ကိုကြော်လေးကိုစုံအောင်လုပ်အောင်ပြောရှိရုပ်ရယ်ကိုရွှေရုပ်ကျင်နေတဲ့ဒီကိုတောင်းမှာမှာနော်ပို့ပြည့်တွေခွင့်လို့ပြီပါခရမင်းပြန်မလာငါပြန်ရမလားခင်ဗျားပြန်တာပို့ကောင်းနေမယ်အေးအဲ့လည်းကောင်းလားဟုတ်ဘာလို့ပြန်ရမလဲအေးဟုတ်တယ်ငါဘာလို့ပြန်မလဲဒါကချစ်သူကပြန်ပြန်မင်းပြန်မပြန်ပြရစီနော်ကွာငါရွှေကိုတောင်းမှမလာခဲ့ရပါဟာတော့မင်းပြန်လို့ပြောနေတယ်ကွာမပြန်ဘူးကွာဟိုရွှေရုပ်ကျင်းရတယ်လို့ပြောမှပဲငါပြန်မယ်တော်တော်တောင်းမှကျင်းမှာလားတောင်းမှကျင်းလို့ပါတောင်းမှလားဟာတောင်းမှဟာကြည့်တယ်တောင်းမှလားစိတ်ကောင်းရှိတယ်တောင်းမှသဘောကောင်းတယ်ကျေးဇူးကျေးဇူးကျေးဇူးတောင်းမှပါနော်ဟိုကွာအဲ့လိုရွှေရုပ်ကိုဟိုအဲ့ဟိုအဲ့ဒီသဘောမျိုးနဲ့ဖြစ်စီကျင်းလို့တော့တောင်းမှကျင်းပြောပါအာအမလေးအာသေးပါပြီအမလေးအာသေးပါပြီအာသေးပါပြီဝဲပါပြီအာအဲ့လိုဆိုပါလေပြီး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 
Tiu, cina baru ku masih nak rumah yang begini. Aku berani ya, aku mana ini bela. Aku baru, cuma aku pioni lah ya, orang dek ini mana ini bela. Siu, oh siu nak pula. Jadi mama semua muda memeh, oh kau coba bawa ni lo, show ni memeh jauh punya jauh babi. Pula kau coba ingat dengan siapa? Oh, show aku bawa bawa jenar memeh, kau mana yang bawa luya? Oh, kau coba ni pada bila show aku senja jalan si lo ba. Kau coba ni show aku dengan siapa ba? Tu ye bimam seka nenek cipsi sama memeh, tu ye jen seka dengan nenek ama. Mana yang bawa ni? Pula le, pujau jadi cini ke aja babi. Tetapi, aku tua siu masih siu pun ni ali. Alah, aku lorong wa siu pejam besok ni ada kisah malih. Alah, siu tu mohon lu supir lo, pula tu mesti aku pegi lah. Tapi, aku pujau alu pe dua lo, cuma aku makin uli. Pula, apa sih tu le kan lah ali. Ajaong, siu dah dah main apa? Oh, asal lu sih. Yang besok ya kisah. Kau jangan lupa dalam hal bukan. Hal bau. Tiga dia kan piu ba. Alah, sembilan ini, aku sih aku piu juga dah mau mai. Oh, siapa yang cik kisah le? Pucuk apa ya? Aku pergi lepas ni. Siapa tu jangan lupa macam aja no. Apa tu le? Papsi ya malay, tipit tanah aja mah, show yoga tu yaudah thagi. Tu aku bapa masa lu tak jiwa, aku bayang ni mana mesti. Ata siu ni, tu siapa fong ah? Kenali nama? Cuma, cuma aku bayi sih jang biol ni ya, sih tu tu ata siu mesti lah. Ko, ko jang biol na, dunia biol na siu. Sakan mu ne? Hah, sakan mu ne? Ah, I don't know. I don't know. I
ไอ้อาจารย์มึงโหลชื่อผ่านมาแล้วทั่วไปด้วยอะคือซีซั่นนี้จ้ะล่ะอะสุชื่อก็กูลิบิเนาะชื่อเบลโหลเล่นมาเลยโอ้บังกอกกูลิพาผิดดิอะสุชื่อจม้าสิเปลี่ยนมาแล้วกูหละชื่อโหเยกูน้าเลยพี่กว่ากูเปลี่ยนแล้วกูพั้นแขนมาบ่อะแล้วไอ้อย่างเกษตรนี่แหละชื่อผ่านชื่อจี้บิชินเลยเนาะกูมีไล่ก่อนกว่าดาวน์หน่อยชื่อတို့ယောက်จ๋าမဆန်လေကောင်းတယ်အဲ့လိုချစ်သူမျိုးမရှိရမယ်ကောင်ကဲဒီလေဒီလေကိုဆရာဒီမှာစာရွက်ထဲမှာပါတယ်မိကွန်း6ခုမေးမယ်အဲ့ဒီကနေကိုမှန်နေထင်တဲ့အရာဆရာကိုချစ်ပေးပါဘောနော်ဟုတ်ကဲဒီမှာလူနာပြေးရတယ်တစ်ချက်လိုက်မှတ်ထားပါဘောနော်ဟုတ်ကဲ့ပါဆရာကဲအဲ့တော့ဆရာမေးမယ်နော်မိကွန်းနံပါတ်1ကျွန်တော်ရဲ့နာမည်ဒီတဲ့ကွက်လက်ဖြစ်ဒီကာကြီးကမြောက်ကြီးခါခွေကျော်စင်တန်းထိုက်ကားငယ်မြင့်မြတ်မြင့်မြတ်မိကွန်းနံပါတ်2ကျွန်တော်ဤအလုတ်အကင်မှာကွက်လက်ဖြစ်သည်ကာကြီးတရားသူကြီးခါခွေအမိုက်ကောက်ကားငယ်တမရတမရဟူးတမရမင်းလေးဆမမလိုက်တမရမိကွနံပါတ်3ကျွန်တော်ဤဝါဒနာမှာကွက်လက်ဖြစ်သည်ကာကြီးအတုပအိမ်တွင်ဖဲရိုက်ခြင်းခါခွေစပင်အရှိထားခြင်းခါငယ်လက်ဝှေ့ထိုးခြင်းလက်ဝှေ့ထိုးခြင်းဆရာမလက်ဝှေ့ထိုးခြင်းနောက်နေနေဆုံးနောက်နေနေဆုံးလုံးထလိုက်မလို့လက်ဝှေ့ထိုးခြင်းနဲ့မလိုက်မေဂွန်နံပါတ်၄ကျွန်တော်ဤမိဘများမှကွက်လက်တို့ဖြစ်သည်ကာကြီးဥပကန်းနှင့်ဒေါ်ဗစ်တိုရီယာခါခွေဥပြေတီဥနှင့်ဒေါ်အိန္ဒရာကျော်စင်ကားငယ်ဥကျော်စင်ထိုက်နှင့်ဒေါ်တန်တန်ဥပကန်းနှင့်ဒေါ်ဗစ်တိုရီယာဥပကန်းနှင့်ဒေါ်ဗစ်တိုရီယာโจนพีราจีเลยมาเลยปะคันโตวิคตอเรียซีโรนะเมโกนัมเบอร์5ยะคินอ่ะอะลุลุกขึ้นปูดออะลุมากั่วละผิดดิกาจีမျိုးတော်ซีบินคาควยปั้นอู้ยินกาเงไอ่นดาซีအဲ့တော့ကျွန်တော်မှတ်မိတယ်ဆရာကျွန်တော်မှတ်မိတယ်မြို့တော်စီပဲဟင်မလို့မြို့တော်စီဝင်ကလောက်ချလိုက်တော့မှတ်မိတယ်မြို့တော်မလို့မြို့တော်စီမြို့တော်စီဟင်းချွေးတော်ပြန်နေပါကဲနောက်ဆုံးမေကွန်းနံပါတ်6ကျွန်တော်ဘဝဤမေမရတော့လူမှာကွက်လက်ဖြစ်သည်ကာကြီးပွင့်ဖြူခါခွေရွှေရုပ်လွာကားငယ်မိဘနှစ်ပါရွှေရုပ်လွာရှင်ဆန်မကြပါလေတာသူ့ရဲ့အသေးစိတ်ကပါရွှေရုပ်လွာလွဲပြီးတော့ကျန်တာပါမမီတော့အဲ့တော့ဆရာအညီမတို့ကလည်းအကူအညီတောင်းပြရတယ်။သူ့ရဲ့အနာမှာနေပြီးတော့သူဖြစ်ဖြစ်ခဲ့သမျှအရာတွေအားလုံးပြန်ပြီးတတိရလာ။အညီမအချိန်ယူပြီးတော့အကူအညီစောင့်ချက်ပေးပါ။ဒါမှလည်းသူအတိတ်ကိုပြန်ပြီးတော့တတိရလာမှာ။စိတ်ချပါဆရာ။သူတို့ကလည်းဖြစ်သွားတာလည်းကျွန်မကြောင့်ပါ။အဲဒါကြောင့်ကျွန်မသူ့အနာမှာနေပြီးတော့သူ့ရောဂါဝေဒနာတွေတတ်တာလာတဲ့အထိကျမပြုစုဆောင်ရှောက်ပေးပါမယ်
ฉันจะเก็บไว้ที่บ้านเนี่ยแล้วว่าไม่มาเลยฉันไม่มาเลยฉันว่าเราฉันเอาปัญญาในคุณมาโน้ตเอาไปเสียงเด็ดออกมาคุณอยู่กับเราจะรับดีไปทำไม ฉันว่าไม่เซ็นอะไรไม่เอาเพียงเชี่ยมันยังไม่เซ็นเอาไม่สั่งกระตุ้งฉันบอกว่ามาแต่ตอนมันไม่รู้ไม่ยามันนั่นไม่ได้กูว่าช่วยยกล้อลูกฉันพี่แกกูนะโอเคไอ้นั่นไม่ได้กูเดียวเว้ยฉันว่าอย่าเอาหน้ากับสุดๆเลยนะเอามาไม่ ยังไงฮะลูกก็ทอดตัวไปเลยเขาจะบ่นนะไม่ได้ไหนเนาะลาเล่นลาเล่นนะเฮ้ยเป็ดติดยานะเราไม่มีสับปีกอ่ะทำไมชอบโยนเนี่ยลูกจะไม่ได้กับตีชาเล็กจีกอ่ะมีมุดลงเฮ้ยยังไงอยู่กันอยู่เลยอะไรติดกันเนี่ยก็จอยมาไหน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 อะไรติดกันเนี่
อ๋อที่รู้ห่างอ่ะเปรียบแม่ตัวนี้ข้าวต้มเนี่ยย้ายขันมาแล้วอติ่มไปตัวละฮะอ๋อถ้าจังนูอยู่งานเนี่ยรู้สิตัวตะคู่คู่เนี่ยตะดีอ่ะมะล่ะสิแล้วงาขอลาพี่ล่ะฮะใช่ๆสิชิติชาจิยองนี่มันไม่อยู่ละตัวนี้ดีปังกว่ามาสิอลุลุตรงมาตัวนี้เนี่ยตุลุลุขึ้นอ่ะดิโอเคๆตียองนี่ติชาจิติชาจิติชาจิไหลนี่ตูแน่ละก็บาดิปีเนี่ยชิมหมอบัดดิแกถ้าดีไซน์ดูล่ะล่ะเลเป็นดีไซน์งาเลดีไซน์นี่ก็ยังนําชิปุดิเดเลยตีตาจิกูจอยสร้างเมเลยสร้างเมอ๋อตัวนี้ตัวนี้ไม่มีไม่ซะจนโฟโซเลยกูทําไม่ได้มันมามีก็ตัวกูจอยท่านนี่เหรอมามีล่ะท่านนี่เลยกูจะช่วยพูดเลยอ๋อช่วยพอที่เราเลยทําไม่ยั่วอ่ะฮะเลยกูจอยกูซ่าเราซ่าไม่ได้อ๋อพอดีตูรอดูดูเลยเปียบาหลีบอกนะสกาบอกเลยไม่ย้ายให้ล่ะโอ้ทําไม่ซ่าเลยအဲ့ဒါပဲကြည့်ရောဟေးသူဘာမှကိုမမှတ်မိရောဟာသိနေပါလားဟင်းအဲ့ဆိုရင်မြင့်ကြတော့ဟုတ်ဟေးအဲ့ဒါလေသူကငါတယောက်တည်းရောပဲထူးထူးဆန်းဆန်းမှတ်မိနေတာဟာအိုးအမေကတိတ်မိတာတော့ငါကိုယ့်ဘက်ကိုရက်ပြီးမေးရတယ်လို့သူအဲ့လိုဖြစ်သွားတာလေငါပယောကမကင်းပါဘူးဟာအဲ့ဒါကြောင့်မလို့ဟိုသူတခုခုများပြန်ပြီးတော့မှတ်မိလာနိုင်နေနေငါလိုက်ပြီးတော့ပြင်ပြင်းနေတာဟာโอ้คุณโจ้เหี้ยขึ้นมาพี่อ่ะดิขึ้นกองไว้ดิมานี่ฟงเสร็จได้เคสอะไรอ่ะอีวานี่มานี่เหี้ยมามาน้าเลยมาดิคุณโจ้สิโอ้ชิดีอ่ะอ้าวแล้วทําดีมั้ยတော်ရဲ့လားကိုေမောင်လေးကမမကိုမမမိဘူးဆိုပေမဲ့မောင်လေးရေးခဲ့တဲ့ report လေးတော့
你妈咪妈妈，妈妈的，哭起来，毛利也累累累的，妈在哪里？爹没，爹没看到你。这妈毛利，毛利又玩出大脾气了。妈妈咪也累累累的，等下他就把鸡毛给，阿咪的么来？对哦。毛利，妈妈是嘛，都留开了。คนในเยสุวิเมะหรือผู้สายวิริยาโรเช่าเย็บเป็ดติ้งท่าไหนในกล้วยจะย้วยการโรเอ็มที่ยาสุกที่ปลายเดลี่แล้วมามีเดมาล่ะเฮ้เฮ้อันนี้อันที่ยาประตูเลยโอ้มองลี่ยาเลยโอ้มองลี่เลยตะทีหนูหนูคุยหนูหนูสุกอยู่สวดทุกเดือนเก่ามีดีมามีล่ะมามีล่ะเขาเรียกมูดาวิยาเนี่ยจ้าเสียไปเข้าไล่ตาช่วยเลยถ้าเราแบบแม่มาเองแม่มาเลี้ยด้วยเนี่ยตัวคุณเราที่พี่ตัวอะไรวะถ้าเราจะมาดูแม่มาเอาเงินรู้เช่นตัวคุณกูมีอะไรมีมาล่าสบอยู่แม่มาเลี้ยเข้าไล่ตาทำไมแม่ช่วยอยู่เลี้ยวบางโจเซ่ตัวเล็กจีเด็ดเนาะพับพี่ลูกเลี้ยสุโรมามาลุยเอะลูกกูตุสาวเองเนี่ยตุยเอะสเปียวตุยเว็บพยักไก่พยักไก่ตุยเอะแกทรีสไตล์ตุยอันเนี่ยตุยท้าลีเอะสเปียสุบิโรตุยมาพี่เบเกลทวีเม่กูช่วยลูกเนี่ยพัตตาบิโรมาตุยสเปียวพยักยองเนี่ยมั่งเก่ากระดองมาตรงเลยสุดโตโยต้ายองจะจีบมิตาไหมตุ้มมิตาช่วยอุลีประมาณยังจีมาเลยจะมาเอาเช่นไรพี่อะจะมาเอาเช่นไรไอ้เมียวอารมณ์เนี่ยอ๋อจริงๆแม่ตีฉันหรือเปล่าเชื่อใจแม่เมียกันนะว่าเชื่อจะมาเอาตีฉันแค่ไหนเราเชื่อตั้งยังจะเป็นผิวอับเปรี้ยวๆจะมาตีอะไรดิอาจารย์อคุชินอึ่งมีพี่ตัวเราจะมาเอาชิดดีล่ะอืมจนว่าช่วยอุบุชิเกเรช่วยอุเยช่วยอุกุติชิเกระโมคุณิมยากูตีมีนี่ระดับเกมหูเบาหูหลุมมาในพื้นเปล่าเองช่วยอุกุป้าทายาอุมาล่ะผิดดีบ่ดีใจเลยไม่นี่ล่ะงาด้วยฉินี่กาวนี่อาฉันบ่มาซินซาลงไม่เอาอย่ากาวนี่ยังไก่ล่ะซินซาลงไม่ได้มาซินซาแน่หรอเนาะทีนี้เป็นนานๆนี่นี่เลยเนาะตะตาเลยล่ะตะตาไปอ๋ออ่ะโซลูชั่นเจ้ามารู้เปลี่ยนใจอย่างนี้เนาะนี่ก็เอาสิโอ้ยกูรู้ล่ะเราไม่จ๋าดีช่วยยกที่นี่เนี่ยเป็นแม่หนูเลยนี่มาเก้าพี่เชนี่ลูกน้าเชนลูกช่วยเลยจะโน้กิ้วใส่เนี่ยเนี่ยตัวเป็นแม่หนูเนาะถ้าสุดเลยตัวจำไม่ได้ชื่อคุณหรือพี่อะไรจะน้อยเจ้ามาจะน้อยเจ้าชื่อเชนี่กงเฮียเลยคงอะไรกงเฮียเลย
ကျွန်တော်ကြောင်ရွှေခုလိုဖြစ်ရပါဆရာဟဲ့ဟိုဆရာဟိုကျွန်တော်အတိတ်မိနေဆိုတာတကယ်မဟုတ်ဘူးနော်ဟမ်ဟုတ်တယ်ဟိုကျွန်တော်ရွှေကိုချစ်လွန်လို့တိတ်မိကြအောင်ကျွန်တော်ဟန်ဆောင်ခဲ့တာပါဟိုတကယ်မမိဘူးဟာခင်ဗျခင်ဗျတော်တော်ဆိုးတဲ့လူဗျာမပေးဘူးဆိုလဲအစရပြောပါလားဗျာဟိုလေးဗျာခင်ဗျားတို့အရင်ပြည်ကျုပ်တို့ဆောင်ဝင်နေခေါင်းရှုပ်တယ်ဗျာအဲ့ကြောင့်ကျုပ်ထင်ပါတယ်ခင်ဗျားခေါင်းမှရတဲ့တန်ရအတိတ်မိလောက်တဲ့တန်ရမဟုတ်ပါဘူးလို့ဟိုဒါမှခင်ဗျားကဘာမေးမေးမသိဘူးပဲပြောနေတော့ကျုပ်တော်ယူချင်လာတယ်ဗျာခင်ဗျားလေဟုတ်ဟိုဒါမှခင်ဗျားကောင်းမလေးရဲ့ခေါင်းမှထိတဲ့တန်ရတော့အတိတ်မိလောက်တဲ့တန်ရဗျာရွှေရွေကိုခုလိုရွှေရွေနာမနေရဘူးဘုဘိမတော်မကေဘူးခုလိုမျိုးရွှေရွေလက်ကလေးကိုခံရမှုလဲကိုတကားမှတော့စဉ်းစားခဲ့ဘူးခုလိုမျိုးရင်ဒီခွင့်ရဘူးကိုရွှေကိုအတိတ်မိချောင်ဆောင်ရမိတာပါကိုခုနကရွှေရယ်နော်ကိုခုနပြပါရွှေပန်းချံမှာရွှေကိုမိခွန်းတခုမိခဲ့ဘူးလေမှတ်မိလားဟိုကိုကရွှေကိုချစ်လာလို့မိခဲ့တာလေအဲ့ဒီမိခွန်းရဲ့ဖြစ်ကိုကိုပြင်မယ်နော်ကိုလေးရွှေကိုရမ်းချစ်တယ်အခုလည်းချစ်တယ်နောင်လည်းကိုချစ်နေအောင်ပါပဲน้อชิโยရှင်จม้าบายลาပြောเนี่ยแหละရှင်ပြောเนี่ยอีจม้าบาทุกข์มาไม่ติดวานาไลดาชิโยเหฮะกูคุณน่ะပြောเนี่ยเดี๋ยวตะคู่มาไม่ติดกูแน่ๆๆเลี่ยงมาไม่มีอูล่ะจม้าซึ้งซ่าไล่รู้ရှင်ดิอ๋อขาวเนี่ยนานๆล่ะเอ้ยไปๆๆบาโอ้สิ้นซาโลกางนี่ไก่เลยဆိုလို့ရှင်တယ်ဘာမှမစင်းစားနေရောเนาะဟိုအေးဆေးဆေးလေးတက်တောင်လို့လဲနေလာဟုတ်ပြီလားအေးเนาะမစင်းစားနေမစင်းစားနေကောင်းလေးပြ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 ေးကာလေးငါလေးကိုဆရာဟိုစားပဲထမပါတယ်မိကွန်6ခုကိုမိမယ်မမလေးတေချာစဉ်းစားပြီးတော့ဖြေနော်ဆရာမမလေးဖြေမိကုန်းနဲ့လာပြီးမှတ်ပြီနော်ကဲမိကုန်းနာမည်တစ်ကျမအိနာမည်ဒီတဲ့ကွက်လက်ဖြစ်သည်ကာကြီးချယ်ရီခါခွေရွှေရုပ်လွန်ကငယ်လေဒီကာကာလေဒီကာကာမာနေတယ်အဲ့ဒါဆိုတော့ဆိုတော့မာနေတယ်လေဒီကာကာတဲ့ဆရာမသူခိုင်းကားလိုက်ခါခါလိုက်လေဒီကာကာကဲမိကုန်းနံပါတ်1ကျမဤကိုပိုင်စီးပွားရေးလုပ်ငန်းမှာကွက်လက်ဖြစ်သည်ကာကြီးစီတီမတ်ခါခွေစားတောက်ဆိုင်ကငယ်အခွေဆိုင်စီတီမန်ဩနည်းနည်းမြင်သွားတယ်မားနေတယ်မားနေတယ်ကဲဆက်မယ်မလက်မလက်ကဲမိဘနံပါတ်2ကျမဤဝါသနာမှာကွက်လက်ဖြစ်သည်ကာကြီးအခွေကြည့်ခြင်းခါခွေတနေကုန်အိတ်ဆက်ခြင်းကားငယ်စာဖတ်ချင်းတဏီကောအိတ်ဆက်ချင်းဝေးပြန်တဏီကောအိတ်နေမှာတော့ဘာလုံးဝလုံးလို့မရတော့ဘူးမှားနေတယ်မှားနေတယ်မှားမှားအိတ်ချင်းအိတ်ချင်းအိတ်ဆက်ချင်းမှားလားကဲမိကုန်းနံပါတ်4ကျမဤမိဘများမှာကွက်လက်တုပ်ဖြစ်သည်ကာကြီးဥပကန်းနဲ့ဒေါ်ဗစ်တိုရီယာခါခွေဥပြေတီဥနှင်းဒေါ်အိန္ဒရာကျော်စင်ကငယ်ဥအုံးမောင်နှင်းဒေါ်ရွှေကြီးဥ
ပြစ်ဒီဦးနဲ့တော့အိန္ဒြာကျော်စင်ဒီသာအရာသိလူဆောင်နေမင်းသားမင်းသမီးတွေအဖေမင်းမဟုတ်ဘူးလေမားနေတယ်ဟောငငယ်တို့ကကြည့်တော့ရပြီဟောခလျာငငယ်လေးကဲကဲဘယ်မှာလိုက်အဲ့ဘယ်မှာလိုက်ဆင်မစစ်တော်ကြီးတော့ကဲမိကုန်းနာမငါရခင်ကအလုတ်လုတ်ခဲ့ဘူးတော့အလုတ်မှာကွက်လက်ဖြစ်သည်ကာကြီးတန်ရှင်ခါခွေတန်ဦးရင်ကားငယ်နိုင်ကလပ်ไคเคละตบไปตัวจินดาดิชอบโยโยเนมาณีเดตูไล่ไล่ตูไล่ไล่ว้าวสิทธิ์โตญิตโตดาเวียเกจิตกานาวซงเมกุนเลยเมกุนนัมเบอร์6มาลีติชาซินาอีผีเนาะจม่าบวาอิใต้ฉิยะดอลูมากั่วละผิดดิกาจีพะดิခါခွေရီစာဥကငယ်ကြော်စင်တန်းထတ်ကြော်စင်တန်းထတ်